ဘုရားသခင်ကကျမတို့အရောက်ချင်းစီတိုင်းကိုကျမတို့ကိုသူ့ရည်ရွယ်ထားတဲ့ရည်ရွယ်ချက်ထဲမှာအသက်ရှင်နေသူတွေဖြစ်စေခြင်းလဲကျမတို့တဦးကမှပျက်စီးဆုံးရှုံးသွားတာသူမလိုလားဘူးကျမတို့အရောက်ချင်းစီတိုင်းကိုသူရည်ရွယ်ထားတဲ့ဘဝတတာတွေမှာရှောက်လန်းစေခြင်းလဲသူရည်ရွယ်ထားတဲ့အရာကကျမတို့ပုံမှန်ရှိတဲ့အကြံစီတွေကတေးသေးလေးမဟုတ်ပါဘုရားသခင်ရဲ့အကြံစီကကျမတို့အပေါ်မှာအလွန်ကြီးမားတယ်သမုတ်တွေကတဲလုံးနဲ့အမျှများပြားတယ်လို့ပြောထားတယ်ဘုရားရဲ့အကြံစီတွေကကျမတို့အပေါ်မှာတေးသေးလေးမဟုတ်တဲ့အတွက်ကြောင့်ကျမတို့လည်းပဲအဲ့ဒီအကြံစီတွေကိုသိဖို့ရန်အတွက်အမြဲတမ်းမှနှုတ်ကပတ်တော်ထဲမှာကျမတို့ရှာဖွေဖို့လိုတယ်ဘုရားရဲ့မျက်မှောက်တော်ထဲမှာကျမတို့ဘာလုပ်လဲကျမတို့ရဲ့ပိုင်ဆိုင်မှုအရာရာတွေကဘာလဲဆိုတာသိဖို့ရန်အတွက်အမြဲတိုးဝင်နေရမှာဖြစ်တယ်အာမင်ဖေယေရှုခရစ်တော်ကကျမတို့ကိုကယ်တင်တဲ့အခါမှာကျမတို့ကိုငရဲကလွတ်ပြီးတော့ကောင်းကင်သွားရဖို့ရန်အတွက်ပဲကယ်တင်တာမကပါမှန်ပါတယ်ဒါဟာလေအရေးကြီးတဲ့အပိုင်းလေးမှာပါဝင်ပါတယ်ဒါပေမဲ့ယေရှုကဒီလောက်ပဲကျမတို့အပေါ်မှာရည်ရွယ်ချက်ရှိတာမဟုတ်ပါဘူးယေရှုကကျမတို့ကိုခမီးတော်ရဲ့ရှေးမောက်မှာဖခင်ခမီးတော်ဖခင်ကျမတို့ကိုပေးတဲ့အရိုက်အရာကိုပြန်လဲခံရဖို့ရန်အတွက်ကယ်တင်ခဲ့တာဖြစ်တယ်အာမင်ကျမတို့ကမြေကြီးပေါ်မှာတနာစီယာဘဝလေးကနေပြီးတော့အော်တနေ့ကြလို့ရှိရင်နော်ဖခင်တခင်ရဲ့မျက်မှောက်တော်ထဲမှာပြန်ပြီးတော့နေခွင့်ရတယ်ဆိုတဲ့အရာကကျမတို့ဘဝရဲ့တာမန်အရာပဲမဟုတ်ဘူးကျမတို့ဘဝအတွက်ဒါဟာအလွန်ကြီးမားတဲ့အရာတစ်ခုဖြစ်တယ်ဆိုတာနားလည်စေချင်တယ်ဖခင်တခင်ရဲ့ရှေ့မောက်မှာကျမတို့ဟာတာမန်သူတွေမဟုတ်တော့ဘဲနဲ့ဖခင်တခင်ရဲ့အရိုက်အရာကိုခံရတော်သူတွေဖြစ်လာတယ်ဘာအရိုက်အရာလဲယေရှုခရစ်တော်အဖင်ကျမတို့ကဘလို့အရိုက်အရာကိုခံရတယ်လဲဆိုတာကိုဗျာဒိတ်ကျမ်းခန်းကြီး1အငယ်5 6မှာဖော်ပြထားတာဖြစ်တယ်ကျမနဲ့အတူဖတ်ရအောင်ဗျာဒိတ်ကျမ်းခန်းကြီး1အငယ်5 6သစ္စာဆောင်တော်သက်သေခံဖြစ်တော်မူထသောသေသောသူတို့တွင်တာဥဖြစ်တော်မူထသောလောကီဘယင်တို့၏အထွတ်အမြတ်ဖြစ်တော်မူသောယေရှုခရစ်အထံတော်က၎င်းယေရှုခရစ်ဟာလောကီဘယင်နဲ့အားလုံးရဲ့အထက်မှာအထွတ်အမြတ်ဖြစ်တော်သူဖြစ်တယ်ဟာလေလုယာဆက်ပြီးတော့ကျွန်တော်တို့ဖတ်တဲ့အခါယေရှုတော်နဲ့ငြိမ်သက်ခြင်းသည်သင်တို့၌ရှိပါစေသောငါတို့ကိုချိန်၍မိမိအသွေးနှင့်ငါတို့အပြစ်များကိုဆေးကြောတော်မူ၍မိမိခမည်းတော်ဖခင်ရှေ့၌ငါတို့ကိုရှင်ဘယင်အရာ၌၎င်းယစ်ပရောဟိတ်အရာ၌၎င်းခန့်ထားတော်မူသောသူသည်ကဘာအဆက်ဆက်ဘုံအတရေအစွမ်းတတ္တိရှိတော်မူစေတည်းအာမင်ဒီမှာဗာမင်းရလေကျမတို့ကိုဘလို့အရိုက်အရာမှာယေရှုကပြန်ပြီးတော့ခန့်အပ်တလေဆိုရင်ရှင်ဘုရင်အရာ၌၎င်းယစ်ပရောဟိတ်အရာ၌၎င်းခန့်ထားရုံမူ၏အာမင်အဲ့တော့ကျမတို့ဒီပြန်လည်ပြီးတော့အရိုက်အရာကိုခံရပြီကျမတို့ကတည်ရင်ငရေသွားစီရမလို့ပဲကောင်းငင်သွားရမယ်ဆိုတဲ့အရာကိုသိပြီဒါပေမဲ့အဲ့လောက်နဲ့ပဲမရက်တန့်သွားပါနဲ့တင့်ကိုဖျားတကယ်ကောင်းငင်မှာကောင်းငင်ရောက်မှပဲပြန်လေပြီးတော့အရိုက်အရာကိုပေးမှာမဟုတ်ဒီမြေကြီးကလေးကဘင်းလင်တင်ခံစားရမယ်ဖျားသားတယောက်ရဲ့အရိုက်အရာဖျားသမီးတယောက်ရဲ့အရိုက်အရာရှိရအဲ့ဒါကတော့ရှင်မင်းနေရာ၌၎င်းယစ်ပရောဟိတ်နေရာ၌၎င်းခန့်ထားတော်မူပြီဘု து အပြင်လေရှင်မင်းယေရှုခရစ်တော်အပြင်အားလုံးလည်းသိပါတယ်ဘယင်ရဲ့သားသမီးတွေကတနေ့ကြရင်ဘာဖြစ်လာလဲဘယင်တွေဘယင်မတွေဖြစ်လာကြတယ်ဟုတ်လားမဟုတ်ဘူးလားဘာဖြစ်လို့လဲသူတို့ရဲ့အဖေကဘယင်ဖြစ်နေလို့သင်ရဲ့ဖခင်ကရှင်ဘယင်ဖြစ်တယ်အာမင်မိတ်ဆွေနဲ့ကျမဟာတော်ဝင်မျိုးနွယ်တွေဖြစ်တယ်မိတ်ဆွေနဲ့ကျမဟာဖခင်ရဲ့နိုင်ငံတော်ထဲမှာရှင်ဘယင်မျိုးနွယ်တွေဖြစ်ပါတယ်အာမင်ဒါကြောင့်မို့ကျမတို့ဟာကိုယ့်ကိုယ်ကိုတာမန်လို့ပဲမမြင်မို့ရန်အတွက်အရန်ကိုအရေးကြီးကျမတို့ကတော်ဝင်စိတ်သက်ရှိရမယ်ကျမတို့ကတော်ဝင်လူတွေဖြစ်တယ်ဆိုတဲ့အရာကိုယ့်ကိုယ်ကိုသိရမယ်အာမင်ဖခင်ကျမတို့ကဖခင်ကြောင့်လာတဲ့အခါမှာပဲတော်ဝင်ဖြစ်တာမဟုတ်ကျမတို့ကသွားလေရရမှာကျမတို့နေထိုင်တဲ့နေရာတိုင်းမှာကျမတို့ကတော်ဝင်မျိုးနွယ်တွေဖြစ်တယ်အချို့လူတွေကဖခင်ကြောင့်လာတဲ့အခါမှာတော့ဘယင်တယောက်ကဲ့သို့တရဖူကိုစောင်းပြီးတော့လာတယ်ကိုယ့်ကိုယ်ကိုဖခင်သခင်ရှိမှမယုံကြည်ခြင်းအပြည့်အဝနဲ့ပြောတယ်ငါရှင်မင်းမျိုးနွယ်ဖြစ်တယ်ငါယစ်ပရောဟိမျိုးနွယ်ဖြစ်တယ်ဒါပေမဲ့အိမ်ပြန်သွားရင်တော့အဲ့ဒီတရဖူတွေဖခင်ကြောင့်မှချွတ်ပြီးတော့အိမ်ပြန်သွားကြမိတ်ဆွေသင်ရှိတဲ့နေရာတိုင်းမှာသင်ဟာရှင်ဘယင်တယောက်ဖြစ်တယ်ဆိုတာကိုယ့်ကိုယ်ကိုမမေ့ပါနဲ့အာမင်ဖခင်ကဒီမြေကြီးမှာ
တော်ဝင်မျိုးနွယ်တိဆောက်ခြင်းနဲ့ဆရာကန်ဒီမြေကြီးမှာသူ့ရဲ့နိုင်ငံတော်တည်ထောင်ခြင်းနဲ့ဒါကြောင့်မလို့ဆုတောင်းခိုင်းနေယေရှုကသင်ပေးတယ်အလိုတော်ကောင်းကင်ဘုံနဲ့ပြည့်စုံခဲ့သောမြေကြီးပေါ်မှာပြည့်စုံစေပါနိုင်ငံတော်တည်ထောင်ပါစေသောဟာလေလုယာမြေကြီးပေါ်မှာဖခင်ရဲ့နိုင်ငံတော်တည်ထောင်မှာဖြစ်တယ်ဒုနိုင်ငံတော်ထဲမှာသင်နဲ့ကျမဟာတော်ဝင်ဦးဆောင်သောရှင်မင်းတွေ kings တွေ queens တွေအနေနဲ့ဖျားခင်မတည့်ရစေခြင်းနဲ့အာမင်။ဒါကြောင့်ဖျားခင်ကကျမတို့ကိုတော့တည်ခြင်းတွေကနေပြီးတော့ရွေးနှုတ်တဲ့အခါမှာကျမတို့ကိုငရဲကနေပြီးတော့ရွေးနှုတ်ယုံနေတာမကပါဘူး။ကျမတို့ပျောက်ဆုံးသွားတဲ့ကျမတို့ရဲ့အယိုက်အရာတွေအားလုံးကိုလည်းပြန်လည်ပြီးတော့ပေးအပ်တာဖြစ်တယ်။အာမင်။ဟာလေလုယာ။ပျောက်သောသားကသူ့ရဲ့အဖေအိမ်ကိုပြန်လာတဲ့အခါမှာအိမ်မှာနေခွင့်ရယုံမင်းမကပါဘူး။သားရဲ့အယိုက်အရာကိုပြန်ရတယ်။တထေးသားဆိုတဲ့အရိုက်အရာကိုပြန်ရတယ်ဒီနေ့သင်ဟာနေရာပဲပြန်ရတာမကဘူးအရိုက်အရာလည်းပြန်ရပြီဖြစ်တယ်အခွင့်အာဏာတွေပြန်ရပြီဖြစ်တယ်အာမင်အဲ့တော့ဖခင်ခင်ကစံစာထဲမှာလူသားရဲ့ကြဆင်းခြင်းအကြောင်းကို record လုပ်တဲ့အခါမှာဘလို့မတန်းတင်ထားလဲဆိုလို့ရှိရင်နော်လူသားရဲ့ကြဆင်းခြင်းကို record လုပ်တဲ့အခါမှာလူသားဟာတဏှာရာကနေကြဆင်းသွားလို့ဒါကြဆင်းနေလို့စကလုံးတုံးလို့ရတာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားအဲ့ကြဆင်းသွားတယ်ဆိုတော့ဘေးကနေကြဆင်းသွားတယ်နေရာတစ်ခုခုကနေပြုတ်ကျသွားတယ်လားမဟုတ်ပါဘူးလူသားဟာဘေးကနေပြီးတော့ fallen ဖြစ်သွားတယ်ကြဆင်းသွားတယ်ဆိုသူ့ရဲ့နေရာဖြစ်တဲ့သူ့ရဲ့အရိုက်အရာကနေသူကြဆင်းသွားတာဖြစ်တယ်ဖခင်ရဲ့သားဆိုတဲ့နေရာကနေကြဆင်းသွားရှင်ဘရင်ဆိုတဲ့နေရာကနေကြဆင်းသွားတယ်ဖခင်လူဆိုတဲ့နေရာကနေကြဆင်းသွားတယ်အဲ့တော့ကျမတို့ဟာဒီကြဆင်းခြင်းဆိုတာတဏှာရာကနေပြုတ်ကျသွားတာမဟုတ်ဘူးကိုယ့်ရဲ့အရိုက်အရာကနေပြုတ်ကျသွားတာကိုပြောတာဒါပေမဲ့ယေရှုခရစ်တော်ရဲ့ပြန်လဲကယ်တင်ခြင်းအပြင်အာမင်ငုံနေရာကိုပြန်ရောက်လာပြီဘယ်နေရာရောက်တာလဲဒီ geographical location ကိုပြောတာမဟုတ်ဘူးစင်ပေါ်ရောက်သွားတာအိမ်ပေါ်ရောက်သွားတာတိုက်ပေါ်ရောက်သွားတာကိုပြောတာမဟုတ်ဘေးနေရာတင်ပြန်ရောက်လာတာလေဆိုတင့်ရဲ့အရိုက်အရာနေရာကိုတင်ပြန်ရောက်လာတာဟာလေလုယာတင်အရင်ကဘေးနေရာမှာမရှိခဲ့ဘူးလေဒီခုတင်အဲ့ဒီနေရာမှာပြန်ရောက်လာနိုင်ပြီဖြစ်တယ်တင်အရင်တော့ကရှင်မင်းဆိုတဲ့နေရာမှာမနေခဲ့ရဘူးဒီဖျားတကယ်ကျွန်မတို့ရဲ့ရှင်မင်းဖြစ်တယ်ဟာလေလုယာကျွန်မတို့ကသူ့ရဲ့အောက်ကနေနေတဲ့ရှင်ဘုရင်တွေဖြစ်တယ်သူကဘုရင်တကာရဲ့ဘုရင်သခင်တကာတို့ရဲ့သခင်ဖြစ်တယ်ကျမတို့ကသူ့ရဲ့လက်အောက်မှာရှိတဲ့ရှင်ဘုရင်တွေဟာလေလုယာအာမင်ဒါကြောင့်မလို့ကျမတို့ကိုယ့်ရဲ့နေရာကိုကိုယ်ပြန်လာရမယ်ပြောပါအောင်ငါဟာဘုရားခင်ရဲ့ရှင်ဘုရင်အရာရာကိုခံရတော်သူဖြစ်တယ်ဘုရားခင်ကကျမတို့ကိုရှင်ဘုရင်အနေနဲ့ရွေးကောက်ထားတယ်ခေါ်ထားတယ်ဘုရားခင်ကကျမတို့ကိုကျွန်းနေအနေနဲ့ခေါ်ထားတာမဟုတ်ဘုရားခင်ကျမတို့ကိုတာမန်လူအနေနဲ့ခေါ်ထားတာမဟုတ်ရှင်ဘုရင်ကဲ့သို့ဤမြေကြီးမှာစိုးစံဖို့ရန်အတွက်ဘုရားခင်ခေါ်ထားတယ်ဟာလေလုယာအဲ့တော့ဒီရှင်ဘုရင်တွေကဘာလုပ်လဲရှင်ဘုရင်တွေကအုပ်ဆိုးတယ်ရှင်ဘုရင်တွေကအပြောင်းလဲတွေကိုယူဆောင်လာတဲ့သူဖြစ်တယ်ရှင်ဘုရင်တွေကသူတို့နေထိုင်တဲ့နယ်နိမိတ်ရဲ့ဥပဒေတွေကိုတတ်မှတ်တဲ့သူတွေဖြစ်တယ်ရှင်ဘုရင်တွေကသူတို့နေထိုင်တဲ့မြို့ရဲ့သူတို့အုပ်ဆိုးတဲ့နေပေကိုတိုးတက်အောင်ဦးဆောင်တော်သူတွေဖြစ်တယ်ရှင်ဘုရင်တွေကသူတို့နေထိုင်တဲ့နေရာကိုကာကွယ်တဲ့သူတွေဖြစ်တယ်ရှင်ဘုရင်တွေကအပြောင်းအလဲတွေကိုလုပ်တော်သူသူရဲ့နှုတ်ကစကားတခွန်းမှာအပြောင်းအလဲတွေဖြစ်လာတယ်မိတ်ဆွေသင်ဟာလည်းပဲဒုံးကြီး၎င်းမယ်ဒီမြေကြီးမှာရှင်ဘုရင်တယောက်ကဲ့သို့လွမ်းမိုးတော်သူဖြစ်တယ်ရှင်ဘုရင်တယောက်ကဲ့သို့စံချိန်တစ်တွေကိုတတ်မှတ်တော်သူဖြစ်တယ်ရှင်ဘုရင်တယောက်ကဲ့သို့မြေကြီးကိုကာကွယ်တော်သူဖြစ်တယ်သင်ရှင်ဘရင်တယောက်ကဲ့သို့အပြောင်းအလဲတွေကိုမြေကြီးမှာယူလာမဲ့သူဖြစ်တယ်အဲ့ဒီအရာကိုကိုမမေ့ပါနဲ့ဟာလေလုယာအာမင်အဲဒါကြောင့်မို့ဖခင်ခင်ကျမတို့ကိုရှင်ဘရင်အနေနဲ့ခေါ်ထားတယ်ဆိုတာနံပါတ်1အနေနဲ့ကျမတို့ပြန်လည်ပြီးတော့နေ့ရက်စဉ်တိုင်းမှာကိုတတိယဖို့ရန်အတွက်လို့ရက်အချို့လူတွေကကိုယ့်ရဲ့ဖြစ်ခြင်းကိုကိုမေ့နေကိုယ့်ရဲ့အရာရာကိုကိုမေ့နေပြီးတော့ရှင်ဘရင်လိုအသက်မရှင်မဲနဲ့ကျွန်လိုအသက်ရှင်နေကြအဲ့ဒါမို့တော့တုတ်တန်ကျမ်းမှာဒီလိုပြောပါတယ်ကျမတို့အရင်စိတ်ဝင်စားစရာကောင်းတယ်ဒီကျမ်းပိုက်ကလေးကတုတ်တန်ခန်းကြီး30အငယ်21 23မှာတုတ်တန်ခန်းကြီး30အငယ်21 23မြေကြီးကိုမှွေနောက်သောအရာ3ပါးမကမြေကြီးမခံနိုင်သောအရာ4ပါးဟူမူကားမင်းပြုတ်သောကျွန်းတစ်ပါးဝါစွာစားရသောလူမိုက်တစ်ပါးလက်ထက်သောမင်းမဆိုးတစ်ပါးသခင်မဥစ္စာကိုအမွေခံရတော့ကျွမတပါတီအဲ့တော့ဒီမှာမြေကြီးကိုမှွေနောက်တော့တနည်းအားဖြင့်ပြောရမယ်ဆိုရင်လူတွေကိုဒုက္ခပေးတဲ့အရာ
ရှိတယ်တဲ့နော်လူတွေဒုက္ခပေးတဲ့အရာ၄ခုရှိတယ်အဲ့၄ခုစလုံးတော့ကျမဒီနေ့မှာမပြောတော့ပါဘူးဒါပေမဲ့ဒီတဲကတစ်ခုကိုလို့ကျမဒီညမှာနော်ဆွေးနွေးသွားချင်တာဖြစ်တယ်မင်းပြုတ်တော့ကျွန်းတပါမင်းပြုတ်တော့ကျွန်းဟာတဲ့မြေကြီးကိုနှောက်ရှက်တတ်တယ်လူတွေကိုနှောက်ရှက်တတ်တယ်ကျွန်းစိတ်တဲ့ရှိတဲ့ရှင်မင်းဟာသူ့ရဲ့နိုင်ငံကိုနှောက်ရှက်တတ်တယ်ဟာအဲ့ဒီစကလုံးကကျမတို့ကိုတော်တော်လေးပြောင်းလဲတွေလုပ်ဖို့ရန်အတွက်စိန်ခေါ်နေတဲ့စကလုံးတစ်ခုဖြစ်တယ်။ကျမတို့ကရှင်ဘုရင်ဖြစ်ခေါ်ခြင်းခံရတယ်။ရှင်ဘုရင်ဖြစ်ဘုရားခင်အယိုက်အယားယေရှုခရစ်တော်အားဖြင့်ပြန်လဲအံ့နံပြီးဖြစ်တယ်။ဒါပေမဲ့လေကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်ဖြစ်နေသေးတယ်ဆိုရင်တော့ကျမတို့ကလူတွေကိုကောင်းကြီးဖြစ်စေရမယ်အစကျမတို့အားဖြင့်ဘုရားရဲ့နိုင်ငံတော်ဟာကောင်းကြီးဖြစ်ရမယ်အစမွေနောက်ပြီးတော့ဒုက္ခပေးတဲ့သူတွေဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်ကယေရှုခရစ်အားဖြင့်ရှင်ဘုရင်ဖြစ်ပြီးဆိုတာကိုမိတ်ဆွေသိယုံနဲ့မလုံလောက်ကျမတို့ဟာရှင်ဘုရင်ဖြစ်တယ်ဆိုရင်ရှင်ဘုရင်တယောက်ရဲ့နှလုံးသားလည်းရှိဖို့ရန်အတွက်လိုတယ်မင်းပြုတဲ့ကျွန်းဟာကျွန်းဟာမင်းဖြစ်လာတဲ့အခါမှာကောင်းမွန်စွာတိုင်းပြည်ကိုမအုပ်ဆိုးတက်ဘူးဆိုတာကိုကျမတို့တွေ့ရတယ်။ကျွန်းစိတ်တဲ့ရှိတဲ့ရှင်ဘုရင်ဟာတိုင်းပြည်ကိုတိုးတက်အောင်တိုင်းသူပြည်သားတွေကိုကောင်းစားအောင်တိုင်းသူပြည်သားတွေလွတ်မြောက်အောင်ကာကွယ်ပေးနိုင်မဲ့အရေးချင်းတွေတိုင်းသူပြည်သားတွေတိုးတက်ဖွံ့ဖြိုးအောင်လှုပ်ဆောင်ပေးနိုင်မဲ့အရေးတွေးတွေသူ့ထဲမှာမရှိဘူးဆိုတာကျမတို့တွေ့ရတယ်။ဒါတော့ကျမတို့ကိုလည်းဘုရားသခင်ကမင်းဖြစ်တဲ့အခါမှာကျွန်စိတ်တဲ့ရှိတဲ့မင်းမဖြစ်စေချင်။အာမင်။ကျမတို့ကျွန်စိတ်ထက်ထဲကနေလွတ်မြောက်တဲ့ရှင်ဘုရင်ဖြစ်ဖို့ရန်အတွက်လို့တယ်။ဘာကြောင့်မလို့ကျွန်တယောက်ကရှင်ဘုရင်ဖြစ်လာတဲ့အခါမှာမြေကြီးဘာလို့မခံနိုင်တာလဲ။ဘာကြောင့်မလို့နှောက်ယှက်ဖြစ်စေတာလဲ။ဘာကြောင့်မလို့အပြောင်းလဲတွေမဖြစ်လာဘဲနဲ့ तू ကပို့ဆိုးတဲ့ဘက်ကိုဥဆောင်သွားတာလေဆိုတော့ကျွန်ဆိုတဲ့စိတ်သက်ဟာကျွန်ဆိုတဲ့လူဟာအမြဲတမ်းသူကအလေးနက်ထားခြင်းမခံရတဲ့ဘဝမှာရှင်သန်ခဲ့ရတာဖြစ်တယ်သူရဲ့အထဲမှာ worthlessness ဆိုတဲ့တန်ဖိုးမရှိဘူးဆိုတဲ့ကိုခံစားတဲ့စိတ်ဒီစိတ်နေသဘောထားကသူ့ရဲ့အထဲမှာနေရာယူခဲ့တယ်တောက်လျှောက်ဘဝတစ်ခုလုံးမှာကျွန်ဖြစ်တဲ့အတွက်ကြောင့်ဘယ်သူမှသူ့ကိုဂရုမစိုက်သူ့ရဲ့စကားကိုလည်းဘယ်သူမှနားမထောင်ဘယ်သူမှလည်းသူ့ရဲ့သူ့ကိုအဖက်မလုပ်ဘူးသူ့ရဲ့အကြံဉာဏ်ပေးတာကိုလည်းဘယ်သူမှနားမထောင်ဘူးဒီလိုကြောင့်မလို့သူ့ရဲ့အထက်မှာငါဘာမှအရေးမကြီးဘူးပဲငါဘာမှအသုံးမဝင်ဘူးငါရှိနေတာဘာမှထူးခြားမှာမဟုတ်ဘူးစံကုန်မြေလေးပဲလို့ကိုယ့်ကိုယ်သဘောထားပြီးတော့သူကတသက်လုံးသွားခဲ့တာဖြစ်တယ်ဒါပေမဲ့တရက်လေးကြာတော့သူရှင်မရင်ဖြစ်လာရအဲ့ဒီအခါမှာသူ့ကိုယ်သူအထင်သေးတဲ့စိတ်ငါဘာမှအသုံးမကျဘူးငါရဲ့စကားကဘာမှအရာမရောက်ဘူးဆိုတော့ကိုမြင်တဲ့စိတ်ကြောင့်မို့လို့ तू ဥဆောင်တဲ့အခါမှာလေ तू ကဘာမှထူးခြားတဲ့အရာတွေလုံးမှာမဟုတ်လူတွေအတွက်ကောင်းမွန်တဲ့အကြံဉာဏ်တွေသူ့မှာရှိရင်တော့မှငါပြောရင်လည်းဘာမှမထူးပါဘူးဆိုတော့စိတ်နေသဘောထားသူ့ရဲ့အထဲမှာကဲရောက်နေတဲ့အတွက်ကြောင့် तू ဘာမှလည်းပြောမှာမဟုတ်ပြီးတော့ကျွန်တယောက်လိုပဲစကားပြောမှာဖြစ်တယ်ကျွန်တယောက်စကားပြောတယ်လို့မျိုးသေးနှုံတဲ့အရာတွေသေးသေးလေးတွေပဲပြောပြီးသေးသေးလေးတွေပဲတွေးပြီးသေးသေးလေးတွေပဲသူလုံးမှာဖြစ်တဲ့အတွက်သူ့ရဲ့တိုင်းပြည်ကလည်းကြီးမားတဲ့လောက်ကြီးမားလာမှာမဟုတ်ဘူးကျဲပြန်းတဲ့လောက်ကျဲပြန်းလာမှာမဟုတ်ဘူးဖွံ့ဖြိုးတိုးတက်တဲ့လောက်လည်းဖွံ့ဖြိုးတိုးတက်လာမှာမဟုတ်အဲ့ဒါဟာကျွန်စိတ်တဲ့ရှိရဲ့ရှင်ပြန်တရားအုပ်ဆိုးတဲ့အခါမှာဖြစ်လာမယ့်ပုံစံဖြစ်တယ်ကျွန်မဆုတောင်းတယ်ဒီမှာကြီးရှုနေကြတဲ့ယုံကြည်သူတွေတရားသိရင်ပတ်ဝန်းကျင်အတွက်ဖခင်ခန့်အပ်ထားတဲ့ရှင်ပြန်ဖြစ်တယ်ဒါမဲ့ကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်တွေကသေးသေးလေးတွေကိုပဲလှုပ်ဖို့စိတ်ကူးရမယ်။သေးသေးလေးတွေပဲပြောပြီ။ကိုဘာမှအသုံးမကျပါဘူး။ငါပတ်ဝန်းကျင်ကကောင်းမွန်တဲ့အရာတွေယူဆောင်လာနိုင်မှာမဟုတ်ပါဘူး။ဆိုတော့နှလုံးသားကြောင့်မို့လို့ကောင်းမွန်စွာမင်းပြုနိုင်မှာမဟုတ်။အဲ့ဒီအရာကမြေကြီးကိုအနောက်ရှက်ဖြစ်စေတယ်။အဲ့ဒါကလောကကလူတွေအတွက်ညှော်လင့်ခြင်းမေ့စရာအကြောင်းဖြစ်လာစေတယ်။အဲဒါကြောင့်ကျွန်တော်တို့ကျွန်စိတ်တဲ့နဲ့မင်းပြုလို့မရဘူး။ကျမ်းစာထဲမှာကျွန်တော်တို့ကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်ရှောလူအကြောင်းကိုကျမတို့ခဏလောက်ကြည့်ရအောင်ကျွန်ရှောလူကဖရာသခင်ရဲ့ဒီလူဣတရေလလူမျိုးတွေကရှင်ဘုရင်လိုချင်ပါတယ်ဆိုပြီးတော့တောင်းလို့ဖရာသခင်ပေးတဲ့ဣတရေလလူတွေအတွက်ရှင်ဘုရင်ဖြစ်တယ်
သူကဖျားသခင်ကအဲ့ဒီခေတ်ကာလမှာသူ့ရဲ့လူတွေကိုအုပ်စိုးဖို့ရန်အတွက် Prophet Shemuel ကိုထားထားတယ်။ဒါပေမဲ့သူတို့က Prophet Shemuel ကိုမလိုချင်ဘူး။ Shemuel ကိုပဲမလိုချင်တာမဟုတ်ပါဘူး။တကယ်တော့သူတို့ကဖျားသခင်ကိုမလိုချင်တာ။အဲ့ဒီခေတ်ကာလမှာသူတို့ကဖျားကိုစွန့်ပစ်ကြတယ်။သူတို့ကဝိညာဉ်ရမှာအယံကိုကြာစင်းနေတဲ့အချိန်ဖြစ်တယ်။စိတ်တရေရမှာအယံကိုပြက်စီးနေပြီ။အကျင့်ဇာရိတအယံကိုပြက်ပြားနေတဲ့ကာလကြီးဖြစ်တယ်။အဲ့ဒီအကြောင်းကိုကျမတို့တရားသူကြီးမှတ်စာတစ်ခုလုံးကိုဖတ်ကြည့်တွေ့ရတယ်။ဣသရေလလူတွေရဲ့ဖောက်ပြဲမှုတွေ၊ပျက်စီးမှုတွေ၊ယုံရင်ကြမ်းတမ်းမှုတွေကျမတို့တရားသူကြီးမှတ်စာတစ်လျှောက်လုံးမှာတွေ့ရတယ်။အဲ့ပြီးတဲ့အခါမှာဒီဓမ္မရာဇဝင်ကိုကျမတို့နော်ဒီဖတ်ကြည့်တဲ့အခါမှာဒီ19ကာလကြားမှာ Prophet Shemuel ကဦးဆောင်တယ်။ Prophet Shemuel ကတော့ဖျားသခင်ရဲ့စေလူချင်းခံရတဲ့လူဖြစ်တဲ့ဖယားဘက်မှာမှန်ကန်တဲ့သူဒါပေမဲ့သူတို့ကသူတို့ရဲ့စိတ်နှလုံးကဖယားနဲ့ဝေးတဲ့အတွက်ကြောင့်မလို့ဖယားလူဥဆောင်တာကိုသူတို့ကမလိုချင်ဘူးအဲ့တော့သူတို့ကပြောတယ်ငါတို့ကိုရှင်ဘရင်ပေးပါအခြားတိုင်းပြည်တွေမှာလည်းရှင်ဘရင်ရှိတယ်သူတို့ရဲ့ရှင်ဘရင်တွေကခန်းခန်းနားနားနဲ့နေထိုင်ပြီးတော့သူတို့ရဲ့ရှင်ဘရင်တွေကလူတွေကိုအခွင့်နဲ့အာဏာတွေနဲ့ဥဆောင်တာငါတို့လည်းအဲ့လိုလူမျိုးဥဆောင်တာငါတို့လိုချင်တယ်ဒါကြောင့်မလို့ငါတို့ကိုရှင်ဘရင်ပေးပါဆိုပြီးတော့လူတွေကတောင်းဆိုကြအဲ့တော့ဘုရားသခင်ကပြောတယ်ရှင်မွေလားโอเคငါတို့သူတို့တောင်းဆိုတဲ့အတိုင်းပဲရှင်ဘရင်သူတို့ကိုပေးရအောင်အဲ့တော့ပေးတဲ့အခါမှာရှောလူဆိုတဲ့ရှင်ဘရင်ကိုဘုရားသခင်ကရွေးကောက်တယ်ရွေးကောက်တဲ့အခါမှာဘာလို့ရွေးကောက်လဲဣသရေလလူတွေလိုချင်တဲ့ပုံစံမျိုးရှိတဲ့ရှင်ဘရင်ကိုဣသရေလလူတွေကိုပေးလိုက်တာဖြစ်တယ်သူတို့ကအပေါ်ယံပဲလိုချင်တာအပေါ်ရလပတယ်ခမ်းလာတယ်ထဲဝါတယ်ဟိတ်ဟန်ရှိရလူကိုပဲသူတို့ကလိုချင်တာအဲ့ဒီတော့ကြောင့်မလို့သူတို့ ਨੇ တန်ရတန်ရပဲရတယ်သူတို့ရဲ့ရလာတဲ့ရှင်ဘရင်ရှောလူကအပေါ်ယံမရှိရဒါပေမဲ့နှလုံးသားကတော့ရှင်ဘရင်တယောက်ရဲ့နှလုံးသားမရှိဂျွန်တယောက်ရဲ့နှလုံးသားလိုမျိုးပဲရှိအဲ့ဒါမှကျမတို့အရန်အရေးကြီးရဘဝမှာကျမတို့အပေါ်ယံအရာတွေကိုပဲတတ်မှတ်တယ်အပေါ်ယံအရာတွေကိုပဲစဉ်းစားတယ်ဆိုရင်ကျမတို့ရဲ့ဆုတောင်းတွေပြည့်ရင်ပြည့်လာမှာပါဒါပေမဲ့အဲ့ဒီဆုတောင်းတွေကကိုယ်ဘဝတော့ပို့ပြီးအနေများတဲ့အရာတွေဖြစ်နေလာတတ်တယ်အပေါ်ယံညာတွေကိုပဲမတောင်းပါနဲ့ဘုရားသခင်စီမှာအာမင်ဒီနေ့တကယ်ကိုအရေးကြီးတဲ့တကယ်ကိုကျမတို့ဘဝအတွက်အသက်ဖြစ်စေမယ့်အရာတွေကိုတောင်းဖို့ရန်အတွက်လိုအပ်တယ်အာမင်အဲ့ဒီဣသရေလလူတွေတောင်းတဲ့အရာကသူတို့ဖယားနဲ့ပတ်သက်ပြီးတော့ဝိညာဉ်ရေးရရှိတဲ့လူကိုတောင်းလာမဟုတ်ဖဲနဲ့သူတို့ဘဝကိုပြောင်းလဲစေမဲ့ခေါင်းဆောင်မျိုးကိုတောင်းလာမဟုတ်ဖဲနဲ့အပေါ်ရင်ကြည့်လို့ကောင်းမဲ့သူကိုပဲတောင်းတဲ့အတွက်ရှောလို့ဆိုတဲ့ရှင်ဘရင်ကိုသူတို့ရလိုက်တယ်ဒါပေမဲ့ဒီရှင်ဘရင်ကအပေါ်ရင်တော့ကြည့်လို့ကောင်းတယ်သူများတွေအားလုံးထက်အယက်မြင့်တယ်ရုပ်ရည်ကလည်းချောမောတယ် handsome guy ဖြစ်ပါတယ်ဒါပေမဲ့သူ့ရဲ့စိတ်ဓာတ်ကတော့ကျွန်စိတ်တဲ့ဒီမှာဗာမြရလဲဆိုတော့ကျွန်စိတ်တဲ့ရှိတဲ့ရှင်ဘရင်တယောက်ရဲ့အသက်တာကိုကျမတို့မြင်ရတယ်။အင်းအဲ့ဒီအသက်တာကကျမတို့ရှောင်ကျင်ရမယ်အသက်တာမျိုး။ကျမတို့အဲ့ဒီသူ့ရဲ့အသက်တာကိုကျမတို့လေ့လာကြည့်အောင်ဒီနေ့မှာလေ့လာပြီးတော့ငါတို့လည်းဒီသူ့လိုမျိုးကျွန်စိတ်တဲ့ရှိတဲ့ရှင်ဘရင်တယောက်မဖြစ်ဖို့ရန်အတွက်သင်ခန်းစာယူရမှာဖြစ်တယ်။အာမင်။အေးဖခင်သခင်ထမ်းမှာကျမတို့ပြုပြင်ပြောင်းလဲရမယ်။ကိုတော်ကျွန်တော်ကျမကိုကိုတော်ရှင်ဘရင်နေရာမှာခေါ်ထားတယ်ဆိုရင်မှန်ကန်တဲ့နှလုံးသားရှိတဲ့မှန်ကန်တဲ့ရှင်ဘရင်တယောက်ရဲ့စိတ်နေသဘောထားမျိုးရှိတဲ့ရှင်ဘရင်တယောက်ဖြစ်စေပါ။ဟာလေလုယာ။စက်ကဲ့ရမှာဖြစ်တယ်။အာမင်။အဲ့တော့ရှောလုကိုကျမတို့ကြည့်ရတဲ့အခါမှာရှောလုရဲ့အသက်တာကကိုသိငယ်ပြီးကိုယ့်ကိုမထိုက်တန်ဘူးလို့မြင်နေတဲ့လူတယောက်ဖြစ်ပါတယ်။เนาะကျမတို့သူနဲ့ပတ်သက်ပြီးတော့အာဓမ္မရာဇဝင်ပထမဆောင်အခန်းကြီး15တော့မှာပါကျမတို့တွေ့ရတယ်သူ့ကိုရှမွေလာကဗိတ်သိမ့်ပြီးတဲ့အခါမှာရှမွေလာသူ့ကိုပြောတယ်ငါမင်းစီကိုပြန်လာမယ်စောင့်ပါအဲငါမင်းစီကိုပြန်လာပြီးတော့ရစ်ပူစောမယ်အဲ့ဒါပြီးတဲ့အခါမှာပဲစစ်တိုက်ကိုသွားပါဆိုပြီးရှမွေလာကသူ့ကိုမှားခဲ့တယ်ဒါပေမဲ့သူကရှမွေလာရဲ့စကားကိုနားမထောင်တနည်းလေကြဖိလိတိလူတွေသူတို့လာတိုက်တဲ့အခါမှာရှမွေလာကမရောက်လာသေးဒါနဲ့လူတွေကလည်းအရန်ကြောက်ရွံ့ကြဒီခါမှာရှောလူကသွားပြီးတော့သူမလုပ်ရမယ်ဖះရဲ့လူတွေပဲလုပ်ရတယ်ရစ်ပူစောတဲ့အလုပ်ကိုသွားလုပ်လိုက်အဲ့ဒီခါမှာရှမွေလာကရှောလူကိုပြောတယ်မင်းဘာကြောင့်မလို့ဒီအလုပ်ကိုလုပ်ရတာလဲငါ့ကိုမင်းကိုစောင့်မို့ရန်တော့ပြောခဲ့တယ်မဟုတ်ဘူးလားဒီခါမှာရှောလူကဘာပြန်ပြောလဲဆိုရင်ကိုတော်ကလည်းမရောက်လာသေးဘူးလူတွေကလည်းပြေးနေတယ်အတွက်ကြောင့်မလို့ကျွန်တော်တို့ကိုစစ်တိုက်တဲ့အခါမှာဖះကမပါမအောင်ကြောက်တဲ့အတွက်ကြောင့်လူတွေကျွန်တော်ကိုစွန့်ပစ်သွားမှကြောက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ရစ်ပူစုံမိတယ်ကျွန်တော်
ကျမနဲ့တူဓမ္မရဆွေပထမဆောင်ခန်းကြီးဆန်ကငွေ24ကိုကြည့်ရရှော့လို့ရလေအကျွန်ုပ်ဒီပြစ်မှားပါပြီလူများကိုကြောက်ပြီသူတို့စကားကိုနားထောင်တော့ကြောင့်ထာဝရဘုရား၏အမိန်တော်ကို၎င်းကိုရောဤစကားကို၎င်းလွန်ကျူးပါပြီအဲ့တော့ရှော့လို့ရဲ့အသက်တာမှာဗာမြင်ရတယ်လေဆိုလို့ရှိရင်လူကိုကြောက်ရွံ့တဲ့စိတ်ကသူ့ရဲ့အထဲမှာကြီးစိုးနေတယ်အကျွန်စိတ်တဲ့ရှိတဲ့ရှင်ဘရင်တယောက်ကဘလို့သဘောထားမျိုးရှိတယ်လေဆိုရင်သူ့ရဲ့အထင်မှာကြောက်ရွံ့မှုကစိုးမှုနေတယ်မိတ်ဆွေတဲ့ရှင်ဘရင်ဖြစ်ခေါ်ခြင်းခံရတယ်ဒါမဲ့အခုနေ့ရက်မှာသင်ဟာကြောက်ရွံ့ခြင်းနဲ့ဘဝကိုတွားလာနေရတယ်ဆိုရင်ခုနကတော့ကျွန်တော်တို့ဖတ်ခဲ့တဲ့တုတ်တန်သေးကလိုပဲသင်ကမင်းပြူတော့ကျွံဖြစ်နေကျွံဖြစ်လျက်နဲ့မင်းပြူတဲ့သူတယောက်ဖြစ်နေအဲ့ကျမတို့လူမျိုးမဖြစ်ဖို့လိုအပ်တယ်။ကြောက်ရွံ့ခြင်းကကျမတို့ကိုမလွမ်းမိုးပါစေနဲ့။အာမင်။ကြောက်ရွံ့ခြင်းကကျမတို့ဘဝမှာဖျားခြင်းရှိစေခြင်းနဲ့စိတ်နေသဘောထားမျိုးမဟုတ်။ရှင်မင်းဟာရဲရင့်မှုရန်အတွက်လိုတယ်။ရှင်မင်းဟာဖျားသခင်ရဲ့ဖျားသခင်နဲ့မှန်ပြီ။ဖျားသခင်ဟာငါတို့ကိုဆောင်မမယ်။ဖျားသခင်ငါတို့ဘက်မှာရှိရင်ငါတို့တစ်ဖက်မှာဘယ်သူမှမတ်တက်မရက်နိုင်ဘူး hallelujah ဆိုတော့စိတ်ချမှုမျိုး confidence မျိုးရဲရင်ခြင်းမျိုးရှိတဲ့သူဖြစ်ဖို့လိုတယ်ဒါဝိတ်လိုမျိုးဒါဝိတ်ကဂေါလီယက်နဲ့ချတဲ့အခါမှာတကယ်တော့လူအနေနဲ့ပြောမယ်ဆို तू ကအများကြီးဂေါလီယက်တဲ့အကောင်သေးတယ်ဒါပေမဲ့လေ तू ကပြောဖယားတခင်ငါတို့ဘာမှပါတဲ့အတွက်ကြောင့်မလို့မင်းကိုငါနိုင်မယ် hallelujah အမေအဲ့ဒါဟာရှင်ဘရင်တယောက်ရဲ့စိတ်နေသဘောထားမျိုးဖြစ်တယ်ရှင်ဘရင်တယောက်ရဲ့စိတ်နေသဘောထားဟာဖယားတခင်ငါတို့နဲ့အတူပါတဲ့အတွက်ငါဘာမဆိုတက်နိုင်နေငါဘာမဆိုလုံနိုင်နေဆိုတဲ့နှလုံးသားမျိုးရှိရမယ်ဟဲ့တင်မိုင်းနှလုံးသားရှိပြီလားတမမို့ကြောက်ရွံ့ခြင်းတွေကပဲတင့်ကိုလွှမ်းမိုးထားသလားရှောလူကကြောက်ရွံ့တယ်ကြောင်ရွံ့ခြင်းနဲ့ကြီးဆိုးတဲ့အတွက်ကြောင့်မလို့မလုံတဲ့နဲ့ရစ်ပူစော်တဲ့အလုပ်ကိုလုပ်လိုက်တယ်။ကြောင်ရွံ့ခြင်းနဲ့ကြီးဆိုးတဲ့အတွက်ကြောင့်မလို့ဂေါလျက်ကိုသွားမတိုက်ရေးခဲ့ဘူး။ဂေါလျက်ကသူတို့ကိုလာပြီးတော့စိန်ခေါ်တယ်။ဒါပေမဲ့ဣသရေလနိုင်ငံမှာရှေ့ယောက်ျားတွေတယောက်မှမတိုက်ရေးဘူး။ဘာကြောင့်မလို့လဲ။သူတို့ရဲ့ရှင်ဘရင်ကိုရိုင်ကကြောက်နေတဲ့အတွက်ရှောလုံးကိုရိုင်နဲ့ထွက်မတိုက်။ရှင်ဘရင်ကကြောက်မှတော့ကြံတဲ့သူတွေကြောက်ပြီပေါ့။မေဆွေသင်ဟာသင်ရဲ့ပဝင်းကျင်တို့ရှင်ဘရင်ဖြစ်ဘုရားခင်ခန့်အပ်ထားတာဖြစ်တယ်။သင်ကကြောက်နေရင်ပဝင်းကျင်ကလူတွေလည်းကြောက်လိမ့်မယ်။သင်နားမှာရှိတဲ့လူတွေဘလို့အခြေအနေဖြစ်နေလဲနည်းနည်းကြည့်လိုက်ပါဦး။နည်းနည်းရှိုးလိုက်။အဲ့သင်ဖြစ်နေတဲ့အခြေအနေပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့သင်ကသူတို့ကိုဥဆောင်နေတာ哦။သင်တိတိဖြစ်စေမတိတိဖြစ်စေသင်ကဘုရားခင်ခန့်အပ်ထားတဲ့ထုံးနယ်ပေအတွက်ရှင်ဘရင်ဖြစ်တယ်။သင်ပဝင်းကျင်ကလူတွေကဘာကြောင့်ကြောက်လဲ။သင်စီကကူးဆက်သွားတာ။အဲ့တော့ကျမတို့ပြန်လည်ပြီးတော့ကိုယ့်ကိုယ်ကိုသင်ပြုပြမို့ရန်အတွက်လို့ရှောလုံးကသူကြောက်ရွံ့နေသူကြောက်တာဂေါလျက်ကိုပဲကြောက်တာမကောက်ဘူးဖိလိသိလူတွေပဲကြောက်တာမကောက်ဘူးသူတိုင်းဒီယာဣသရေလလူတွေပဲကြောက်တာမကောက်ဘူးသူနေရသူများလူသွားမှလည်းသူကြောက်တယ်ဒါဝိတ်ကသူနေရလူသွားမှကြောက်တယ်ချိုးလိုလူတွေလည်းသူများတွေအောင်မြင်တာကိုကြောက်တယ်သူများတွေကိုထပ်ပို့ပြီးကောင်းကြီးခံစားရတာကိုကြောက်တယ်သူများအိမ်ဝင်လာရင်အလိုလိုကြောက်နေသူများဘုရားသခင်ပို့သုံးရင်အလိုလိုကြောက်နေအဲ့ဒါဘာလဲရှင်မြင်စိတ်တတ်မရှိရရှင်မြင်စိတ်တတ်ရှိတဲ့လူတွေကကြောက်စရာမလိုသူ့ကိုလည်းဘုရားကောင်းချီးပေးတယ်လို့ငါ့ကိုလည်းဘုရားသခင်ကောင်းချီးပေးနိုင်တယ်ရှင်ငါဟာလည်းရှင်မြင်တယောက်ဖြစ်တယ်ဘုရားကငါရဲ့နေပယ်မှာငါကိုตา၍ချင်းမြအောင်မယ်ဘုရားကငါရဲ့နေပယ်မှာအမြင့်ဆုံးကိုပို့ဆောင်ပေးအောင်မှာဖြစ်တယ်Have a heart of king. In a shimbian dayao ye nalong na myo shi zan ma. Hallelujah. Amen. Tu mya nai ngan ye ba phit ni le so chi bi chao ya ma ma hou bu. A ra de ko tin yun pi lo ko ye nai ngan ne ma pyan le bi phun pyo to ta aw lo ya ma. Tin ni shimbian ga chao lo ma ya. Shimbian ye chao yun chin ga tai tu pi da de a long si ko ku set si. Tin ni tin chao lo ma ya. Tin ye chao yun chin ga pa mwin chin ga lu de များစွာကိုကူးဆက်စေဖခင်နိုင်ငံတော်ထဲမှာသင်ဟာကြောက်ရွံ့ခြင်းကိုဖြန့်ချီတဲ့လူမဖြစ်ပါစေနဲ့ကျွန်စိတ်တဲ့ရှိရှင်ဘရင်တွေကအမြဲတမ်းမှာကြောက်ရွံ့ခြင်းကိုဖြန့်ချီတယ်။ကြောက်ရွံ့ခြင်းရဲ့အစဖြစ်တဲ့သူတို့ကကြောက်ရွံ့ခြင်းကိုပတ်ဝန်းကျင်ကိုတည်လာတဲ့သူတွေဖြစ်တယ်။ကိုယ်တိုင်ပဲကြောက်ရွံ့မကောက်ပတ်ဝန်းကျင်ကိုကြောက်ရွံ့ခြင်းကိုတည်လာတဲ့သူတွေဖြစ်တယ်။ကျွန်မဆုတောင်းပေးတယ်။ဒီမှာရှိရဲ့ညီကိုမောင်မတွေဟာရှင်ဘရင်စိတ်တတ်ရှိတဲ့ရှင်ဘရင် hallelujah a king with a king attitude ရှင်ဘရင်စိတ်တတ်ရှိတဲ့
ရှင်ဘုရင်ဖြစ်ပါစေအာမင်ကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်ကဘာလို့လဲဒုတိယအနေနဲ့ရှင်ကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်ကိုကိုကိုအမြဲတမ်းပုံတယ်သူရဲ့တက်တာက covering ဆိုရယ်ပုံကွေခြင်းနဲ့မှာအမြဲတမ်းသက်ရှင်တယ် hiding ဆိုရယ်ပုံကွေခြင်းနဲ့မှာအသက်ရှင်တယ်ရှောလူဟာရှမွေးလာသူ့ကိုဘိတ်သိမ့်တဲ့နေ့မှာရှင်ဘရင်ဖြစ်တင်မြောက်တဲ့နေ့မှာလူအုပ်ကြီးထဲမှာသူပုံနေတယ်အိုးလဲနာမှာတော့ပုံနေအကျွန်တော်တို့မြန်မာဓမ္မရုပ်စင်ပထမဆုံးခန်းကြီး30အငယ်27 22မှာဘိညာမိန်အဆွေအမျိုးအလိုက်ချင်းကတ်စီပြီးမှမာတရီအဆွေအမျိုးကို၎င်းကိရှာဤတာရှောလူကို၎င်းမှတ်တော်မူသဖြင့်သူ့ကိုရှာမွေးမတွေ့ကြထိုးသူဒီလာရပါမည်လို့ဟုထာဝရဘုရားမေးလျှောက်လေထာဝရဘုရားကလေးများအစရှိသည်တို့၌ပုံနေသည်ဟုမိန်တော်မူ၏သူ့ကိုရှင်ဘရင်ဖြစ် coordination နေမှာ coordination နေမှာသူကဘာလုပ်နေလဲလေးတွေကြားမှာသူပုံနေတယ်ပုံကွေခြင်းနဲ့ငါမထိုက်တန်ဘူးမထိုက်တန်ဘူးလို့ကိုယ့်ကိုယ်ကိုမြင်ပြီးသင်ရှင်းပြင်လုပ်လို့မရ That is very dangerous အဲ့ဒါဟာအလွန်အနေများတယ်မိတ်ဆွေတကယ်ထိုက်တန်တယ်ဘုရားခင်သင်ကိုထိုက်တန်လို့ရွေးကောက်ခဲ့ယေရှုရဲ့အသွေးတော်နဲ့ထိုက်တန်လို့သင်အတွက်မြေကြီးထိဆင်းလာပြီးယေရှုဟာကယ်တင်ခဲ့တယ် You were worth it သင်ဟာထိုက်တန်တယ်တဲ့ရှင်မင်းဖြစ်ဖို့ရန်အတွက်ထိုက်တယ်။ရှင်မင်းတယောက်ရဲ့အလုပ်ကိုလုပ်ဖို့ရန်အတွက်ထိုက်တယ်။ရှင်မင်းတယောက်ကဲသို့အုပ်ဆိုးဖို့ရန်အတွက်ထိုက်တယ်။ရှင်မင်းတယောက်ကဲသို့ယုံကြည်ဖို့ရန်အတွက်ထိုက်တယ်။ရှင်မင်းတယောက်ကဲသို့အမိန့်ပေးဖို့ရန်အတွက်ထိုက်တယ်။ရှင်မင်းတယောက်ကဲသို့အကောင်းဆုံးသောအရာတွေနဲ့ထိုက်တယ်။ရှင်မင်းတယောက်ကဲသို့အုပ်ဆိုးဖို့ရန်အတွက်ထိုက်တယ်။အာမင်။တော့ပုံးမနေပါနဲ့။အချို့လူတွေကပုံးနေတယ်။ငါမထိုက်တယ်။အကောင်းဆုံးနေရာနဲ့ငါမထိုက်တယ်။ပုံးနေတယ်။အကျိုးအပေါင်းနဲ့နေရအမျိုးမျိုးရှိပါတယ်ကျိုးကကိုယ့်ရဲ့ဖြစ်ချင်းကိုပုံးနေငါဘာမှမဟုတ်ပါဘူးကိုယ့်ရဲ့ identity ကိုပုံးထားတယ်ဖယားသားတယောက်အနေနဲ့ဖယားသမီးတယောက်အနေနဲ့အသက်ရှင်မှုမရှိဒါမှလောကသားတွေလိုပဲအိုယိုယိုကြောက်ယိုယိုအသက်ရှင်ငါဘာမှမဟုတ်ပါဘူးကိုယ့်ရဲ့ identity ပုံးထားတယ်သင်ဟာတစုံတယောက်ဖြစ်တယ်သင်ဟာထူးခြားသောသူသင်ကတာမန်မဟုတ်သင်ဟာတာမန်ထက်လွန်ကဲသောသူတာမန်ဆိုတာကဖယားတခင် DNA ထဲမှာမရှိဘူးသင်ရဲ့ DNA ထဲမှာလည်းမရှိဘူးအာမင်အချို့လူတွေကမာနထဲမှာပုံနေတဲ့သူတွေရှိရှောလူကတော့လဲနောက်မှာတော့ပုံနေအချို့တွေကမာနရဲ့နောက်မှာပုံနေတာအချို့ရှင်မင်းတွေကမာနတွေနဲ့မာနာကြီးရဲ့ရှင်မင်းတွေ့ရင်တော်တော်ကြောက်စရာကောင်းပါနော်။အဲကြောင့်ချို့လူတွေလည်းတအားကြောက်စရာကောင်းတယ်။ဘာဖြစ်လို့လဲ။ကျုံစိတ်တဲ့ရှိရဲ့ရှင်မင်းဖြစ်နေလို့။ကိုယ့်ကိုယ်ဘသူလဲဆိုတာမသိတဲ့အတွက်ကြောင့်မာနာရဲ့နောက်မှာပုံနေတယ်။ငါ့လိုလားမလုပ်နဲ့။တကယ်တော့ तू ကအပြစ်မှားတာမာပြနေ။အထဲထဲမှာကိုယ့်ကိုယ်ဘသူလဲဆိုတာမသိတဲ့အတွက်ကြောင့်သူ့ကိုတစုံတယောက်ကထိခိုက်လို့မရတစုံတယောက်ကသူ့ကိုနှိမ်ချလို့မရဒီမာနဆိုတဲ့အရာကြီးနဲ့ तू ကကာထားတာဖြစ်တယ်ဟေးဟန်နေထုတ်ပြမှာပဲလူတွေကသူတို့တံပိုးထားမှာလို့ထင်နေလို့အချို့တွေကအရေးချင်းနေရှိပါလျက်နဲ့ပုံထားတယ်အားရခြင်းတွေလူတွေပြရင်ကြွားတယ်လို့ထင်ပါစို့လို့ရှင်ဘရင်တယောက်ဟာသူ့မှာရှိတဲ့အရာကိုဖုံးထားစရာမလိုသူ့မှာရှိတဲ့အရာပတ်ဝန်းကျင်ကောင်းကြီးဖြစ်စေဖို့တွေဖြစ်တယ်ဟာလေလုယာသူ့မှာရှိတဲ့အရာကဖုံးကွယ်ထားဖို့ရန်အတွက်ဖျားပေးထားတာမဟုတ်ဘူးသူ့မှာရှိတဲ့အရာကလူတွေချို့တွေကသူ့မှာရှိတဲ့အရာချင်းတွေကိုကျေးဇူးတင်ခြင်းမှတင်လိုက်မယ်သင်မရှိရဲ့အည်သွေးတွေကိုဂယုဆိုင်ခြင်းမှလည်းစိုက်လိုက်မယ်။အချို့ဆိုရင်နားမလေတဲ့အတွက်ကြောင့်မို့လို့သင်ကိုတိုက်ခိုက်ရင်လည်းတိုက်ခိုက်လိုက်မယ်။ကိစ္စမရှိဘူး။ကိုယ့်ကိုယ်ဘသူလဲဆိုတာသိတဲ့လူကပုံမနေ။ကိုယ့်ကိုယ်ဘသူလဲဆိုတာသိတဲ့လူကကိုယ့်ကိုဖျားခင်ထဲ့ပေးထားတဲ့အည်သွေးတွေကိုပေါ်ထုတ်ပြီးအမြဲမပြတ်အသုံးပြုမှဖြစ်တယ်။အာမင်။
တယ်မှာဥဆောင်နိုင်တဲ့ရည်သွေးရှင်ဥဆောင်ပါတယ်မှာဟောပြောနိုင်တဲ့ရည်သွေးရှင်ဟောပြောပါတယ်မှာတခြင်းစုံနိုင်တဲ့ရည်သွေးရှင်စုပါတယ်ဖရာတခင်နိုင်ငံတော်ထဲမှာတင့်ရဲ့အရည်သွေးတွေကဖုံးထားဖို့ဖရာပေးထားတာမဟုတ်ဘူးအသုံးပြုဖို့ဖရာတခင်ပေးထားတာဒါပေမဲ့ your attitude တင့်ရဲ့စိတ်နှလုံးကအရေးကြီးတယ်တင့်စိတ်နှလုံးကကျွန်းစိတ်နှလုံးပဲရှိရဆိုရင်တော့လုံးမမဟုတ်အချို့လူတွေအရင်ချင်းတွေအများကြီးရှိပေမဲ့ဘာကြောင့်မလို့ဘာမှမလုပ်ဘဲနေနေရလဲသူတို့မလုပ်နိုင်လို့မဟုတ်အထဲထဲမှာကိုယ့်ကိုထိုက်တန်တယ်လို့မမြင်ဘူးအထဲထဲမှာကိုယ့်ကိုစိတ်ချမှုမရှိလို့အထဲထဲမှာကိုယ့်ကိုကိုဖျားသုံးမယ်လို့မမြင်လို့ဖြစ်တယ်ရှင်ဘရင်တယောက်ရဲ့စိတ်နေသဘောထားမျိုးရှိတယ်ရှင်ဘရင်ဖြစ်ပါစေအာမင်အဲ့တော့ဖျားကကျမတို့ကိုကျွန်းရှင်ဘရင်မဖြစ်စေချင်အာမင်နောက်တစ်ခုကျွန်းစိတ်တရှိရရှင်ဘရင်ရဲ့အထက်မှာဘာရှိလဲဆိုရင်စင်ရင်ချင်းစိတ်ဝိညာဉ်ရှိတယ်။ကျွန်းဆိုတာစင်ရတဲ့ဘဝနေလာတာလေ။စင်ရလို့ကျွန်းဖြစ်တာ哦။သူရဲ့ဘဝတောက်လျှောက်လုံးမှာသူကစင်ရခဲ့တယ်။အသက်ရှင်ရုံတမယ်ပဲသူကစားခဲ့ရတာ။တခင်လေးလိုမျိုးအပူသုံးတယ်ဆိုတာမရှိ။လုံလောက်ရုံပဲနေထိုင်ရတာ။နေတဲ့အိမ်ဆိုလဲ basics ပဲ။စားတဲ့စားစားဆိုလဲ basics ပဲ။သုံးဆွဲတဲ့ပစ္စည်းတွေဆိုလဲ basics ပဲ။ဘာကြောင့်မလို့လဲ။ तू ကကြုံဖြစ်နေအောင်။အဲ့ဒီတိုင်းဝိုင်းထဲမှာ तू ကကြီးပြင်းခဲ့တယ်။အဲ့ဒီတိုင်းဝိုင်းထဲမှာ तू ရှင်သန်ခဲ့တယ်။ဒါပေမဲ့ဒီနေ့မှာရှင်ဘရင်လည်းဖြစ်ရော။ချက်ချင်းကြီးတွေ့နှလုံးသားကရှင်ဘရင်တယောက်ရဲ့နှလုံးသားလို့မဖြစ်လာနိုင်။အဲ့ဒီလိုမျိုးရှိတဲ့အရာတွေကို तू ကအကောင်းမမြင်ဒါရီမလို့အပ်ပါဘူးလို့မြင်လားဒါတသက်ဖြုံးနေတာဘာကြောင့်လဲသူ့ရဲ့အထင်းထဲမှာကျွန်းစိတ်တက်ပဲရှိလို့ဒါကြောင့်အချို့လူတွေကပြောတယ်ဆဲမဆာရရကလည်းတအားကြွယ်ဝခြင်းကြောင့်ပြောတယ်မလို့ပါဘူးမိတ်ဆွေဖခင်ကကျမတို့ကိုအကောင်းဆုံးတွေကိုပေးခြင်းနဲ့ဖခင်ဖြစ်တယ်အာမင်ဒါကြောင့်မလို့ကျမတို့ကအကောင်းဆုံးတွေကိုညှဉ်းဆန်စရာမလို့ reject လုပ်စရာမလို့ဟာလေလုယာအာမင်ဘာကြောင့်မလို့လဲအကောင်းဆုံးနေရအပေါ်ပဲမဟုတ်ဘူးအကောင်းဆုံးနေရဖခင်အတွက်ဖြစ်တယ်အကောင်းဆုံးနေကိုဖခင်ကဖခင်သားသမီးတွေအတွက်ပေးခဲ့တာအေဒင်ဥယျာဉ်ကိုဖခင်ဖန်ဆင်းတဲ့အခါမှာနေ့တိုင်းမှာကောင်းတယ်လို့ပြောတယ်မဟုတ်ဘူးလားပြီးတော့အေဒင်ဥယျာဉ်ကဖခင်လူတွေဖြစ်တဲ့အာရနဲ့အေဝါအတွက်ဖခင်ပြင်ဆင်ပေးခဲ့တာလေအာမင်ဖခင်ကအဲ့ဒီအေဒင်ဥယျာဉ်မှာနေပါမှမဟုတ်တာဘသူအတွက်ပေးတာလဲအာရနဲ့အေဝါကိုပေးတာဟုတ်တော့ဘသူရဲ့ရည်ရွယ်ချက်အတွက်ဒါပေမဲ့အာရနဲ့အေဝါအနေထိုင်ဖို့ရန်အတွက်အေရင်ဥယျင်ကိုအကောင်းဆုံးသူဖန်ဆင်းခဲ့တာဖြစ်တယ်အာမင်ဒါကြောင့်မလို့အေရင်ဥယျင်ကကျမတို့ရဲ့ဘဝရဲ့တက်တာမှလည်းဒီတိုင်းပဲဖခင်ကကျမတို့အတွက်အကောင်းဆုံးဆိုတဲ့အရာတွေပြင်ဆင်ပေးထားတာသင်တို့ဖြစ်တယ်ဟာလေလုယာနဆိုးစီရလာတာမဟုတ်ဘူးအကောင်းဆုံးနေရဖခင်သခင်စီရနေလာတာအမေစင်ရတာစိတ်တက်ရှိရဲ့ရှင်ဘရင်တွေကမလိုပါဘူးစင်ရတာဝိညာဉ်ရှိရဲ့လူတွေကဘာကြီးကြီးမရှိဘူးဆိုတဲ့မျက်လုံးနဲ့ကြည့်စင်ရတဲ့ရှင်ဘရင်ကလေမဖြစ်နိုင်ဘူးမရှိဘူးငါတို့ကစင်ရတယ်လေကြီးကြီးမားမားတွေမလုပ်ပါစို့နဲ့ငါတို့ဘာကြက်မလောက်ဘူးငါတို့နိုင်ငံအလောက်ထိရှိတာမဟုတ်ဘူးဘာဖြစ်လို့လဲသူကမရှိခြင်းဆိုတာကိုပဲနားလေလို့ရှိခြင်းဆိုတာကို तू နားမလဲတဲ့အတွက်ကြောင့်မို့လို့အေးကျမနဲ့တူဝင်ခံရငါရှိခြင်းဆိုတာကောင်းကောင်းနားလေတယ်ငါကြွယ်ဝခြင်းဆိုဘာလဲဆိုငါကောင်းကောင်းနားလေတယ်ငါမရှိခြင်းဆိုဘာလဲဆိုမေ့သွားပြီဟာလေလူးယာငါကြွယ်ဝခြင်းနဲ့မှအသက်ရှင်တဲ့ဘဝကိုပဲမှတ်မိတော့တယ်ဘာဖြစ်လို့လဲဖခင်တကယ်အဲ့ဒီဘဝနဲ့ဖန်ဆင်းထားတယ်ဟာလေလူးယာအာမင်အဲ့တော့စင်ရတဲ့ဝိညာဉ်ရှိတဲ့သူကဘာလို့ကြည့်ကြည့်သူကမရှိဘူးဆိုတဲ့မျက်လုံးနဲ့ပဲသူကကြည့်တယ်။ဘာလို့တတလုံးမှသူကမရှိခဲ့ရ။ငါမစားနိုင်ဘူး၊ငါမသုံးနိုင်ဘူး၊ငါကြောက်မတတ်နိုင်ဘူး၊ငါအကောင်းဆုံးနေမဝတ်နိုင်ဘူး၊ပစံဆိုရှာရတာခက်တယ်၊ပစံဆိုတာရှားတယ်၊ပစံဆိုတာရဖို့လွယ်တာမှမဟုတ်တာ။အဲ့ဒါတွေကစင်ရတဲ့စိတ်ဝိညာဉ်ရှိတဲ့သူတွေတွေးတယ်။မိတ်ဆွေတဲ့ဟာရှင်ဘရင်ဖြစ်ဖရားခန့်ထားတယ်။အဲ့ဒီအတွေးခေါ်တွေကနေထွက်ဖို့လိုတယ်။ Hallelujah.အပေါ်ဆုံးကပတ်စံဖြစ်တယ်ပြောပါအပေါ်ဆုံးကပတ်စံပဲပတ်စံဆိုတာနံပါတ်တစ်ခုပဲပတ်စံဆိုတာက
ဆာရွက်ပဲမဟုတ်တော့ဒီခေတ်မှာဆိုရင်ပတ်စံကဆာရွက်ပဲမဟုတ်တော့ဆိုတော့အလုံးနားလေတယ်ဘာလို့လဲ digital money ခေတ်ရောက်သွားပြီပတ်စံဆိုတာကဘဏ်ထဲမှာနံပါတ်ပဲဖြစ်သွားပြီတကယ်တော့ပတ်စံဆိုတာကတန်ဖိုးတစ်ခုကိုပေါ်ပြတာ1 million ဆိုတာက1 million လောက်တန်တဲ့တန်ဖိုးတစ်ခုနောက်ကွယ်မှာရှိနေအဲ့ဒီနံပါတ်ကအရေးကြီးရမဟုတ်။တုံညာဘယ်နှလုံးလဲဆိုတာအရေးကြီးရမဟုတ်။အဲ့နောက်ကွယ်ကလုံနိုင်တဲ့တန်ဖိုးကအရေးကြီးရ။ဒီနေ့မိတ်ဆွေသိလား။တင်းရဲ့အသက်ဝိညာဉ်ကကမ္ဘာလောကကြီးတစ်ခုလုံးထပ်ပို့ပြီးတော့တန်ဖိုးကြီးတယ်လို့ပြောတယ်။ You are valuable. သင်ဟာတန်ဖိုးကြီးရ။အာမင်။အဲ့မို့တန်ဖိုးကြီးတဲ့ငွေကြီးတွေကသင်နဲ့ထိုက်တန်တယ်။သင်ဟာကျွေဝတော်သူဖြစ်တယ်။အာမင်။တန်ဖိုးကြည့်တဲ့ငွေကြေးတွေကသင်စီကိုရောက်လာမယ်။ပတ်စံဆိုရှာရတာခတ်တာမဟုတ်။ပတ်စံဆိုရဖို့အရန်လွယ်တယ်လို့မြင်မို့လို့ရတယ်။ဟုတ်တယ်။ you know ကဘာရဲ့ဒီကျွဲဝချင်းအကြောင်းကိုရေးတဲ့ဆရာကြီး Robert Kiyosaki ကဘာပြောလဲဆိုရင်အစိုးရနေ့တိုင်းမှာတဲ့ပတ်စံနေထုတ်နေတာပဲတဲ့။စာရွက်တွေအစ်စ်ပရင့်နေတာတဲ့။ပတ်စံဆိုဘယ်မှာရှားလို့လဲတဲ့။သူပြောတဲ့စကားလေးကျွန်မသဘောကျစင်းရတဲ့သူတွေဟာဒီခေတ်ပတ်စံရှာအရန်ခတ်တယ်လို့ပြောသူကတော့ပြောတယ်ပတ်စံရှာတာအရန်လွယ်တယ်တဲ့တဲ့ကျွန်မရဲ့ယုံကြည်မှုကျွန်မရဲ့ mindset ဘလို့မြင်လဲကျွေးဝါချင်းငါအတွက်မဟုတ်ဘူးအဲ့ဒါသူ့အတွက်ဖြစ်ရင်ဖြစ်မှာပါမြန်မာပြည်ကလူတွေအတွက်မဟုတ်ဘူးငါတို့ရက်ကွက်အတွက်ငါတို့မြို့သားအတွက်ငါတို့လူမျိုးအတွက်တော့မဟုတ်ဘူးကျွန်မတို့မြင်တယ်ဆိုရင်တော့ကျွန်မရတာစင်းရတဲ့အတွေးခေါ်တွေမှာရှိတာမဟုတ်ဘူးဖယားသားသမီးတွေအတွက်ကာလာတိုင်းမှာစီးပွားရေးကဆိုက်တဲ့ကာလာပဲဖြစ်ဖြစ်ကျွေးဝါတဲ့ကာလာပဲဖြစ်ဖြစ်ခေါင်းပါတဲ့ကာလာပဲဖြစ်ဖြစ်ငွေကြီးကျွေးဝါကြတဲ့နေ့ကျမတို့ဖြစ်တယ်အာမင်ဣဇက်ကခေါင်းပါတဲ့ကာလာမှာအစတရာရိတ်သိမ်းရတယ်အာမင်အဲ့ဒါဘာလို့လဲသူ့ကိုယ်သူဖခင်ကောင်းကြီးပေးလို့ရတဲ့လူလို့မြင်ပြီးမျိုးစေ့ကျဲလို့သင်ကိုယ်သူဖခင်ကောင်းကြီးပေးလို့ရတဲ့လူလို့မြင်ပြီလား Yes, I believe. Hallelujah. ကျွန်မယုံကြည်ရယ်။ကျွန်မဒီဖခင်တခင်ကောင်းကြီးပေးလို့ရတော်သူဖြစ်တယ်။ Amen. ပြီးတော့ဆင်းရဲတဲ့သူတွေကအမြဲတမ်းဒီလိုစဉ်းစားတယ်။သူများကောင်းကြီးခံစားလို့ငါကောင်းကြီးမခံစားရတာ။ရှင်ဘီရင်စိတ်သက်မရှိတဲ့ကျွန်စိတ်သက်ရှိတဲ့ရှင်ဘီရင်တွေကလေ။အမြဲတမ်းသူများနဲ့ပြိုင်ဆိုင်တာ။သူကြောင့်မလို့ငါကောင်းကြီးမရအဲ့ဆင်းရဲတဲ့စိတ်တွေရှိရတကယ်တော့ကျမတို့အတွက်ကျမတို့နေထိုင်တဲ့အတ္တတာ abundance life ဖြစ်တယ် abundance ဆိုပါလေလုံလောက်ကျွေးဝတဲ့ကျွေးဝလုံလောက်ခြင်းထဲမှာအသက်ရှင်ရတာလူတိုင်းအတွက်ကျွေးဝခြင်းဆိုတာဖြစ်နိုင်တယ်အာမင်ယုံကြည်ခြင်းမရှိပါကျွေးဝခြင်းဘုရားခင်တဲ့ကိုပေးနိုင်တယ်တဲ့ abundance ထဲမှာအသက်ရှင်ရတာကျမတို့နေထိုင်တဲ့နေကြီးကိုကြည့်ကြည့်ပါဘုရားသခင် abundance နဲ့ဖန်ဆင်းထားတယ်လူတွေဘလောက်မွေးမွေးမြေနေရာတွေမကုန်သွားလေတွေဘလောက်ပဲရှူရှူလေကုန်သွားတယ်ဆိုတာရှိလားမရှိဘူးစားစရာတွေပြတ်လတ်သွားတယ်ဆိုတာရှိလားတော့လူဥယျာဉ်တွေကဘာထူထပ်လာတာဒါမှစားစရာတွေမကုန်သွားငါးတွေတိရစ္ဆာန်တွေမကုန်သွားဘူးဘုရားသခင်ပြင်ဆင်ပေးနေစေပဲသင်နေထိုင်တဲ့အသက်တာဖရာသားသမီးတွေအတွက်ဖရာပြင်ဆင်ပေးတဲ့ဘဝ abundance ဖြစ်တယ်လုံလောက် portion တဘောကတော့ဘာလဲလူတယောက်ကြွေဝသားလို့တင့်အတွက်ဘာမှရှုံးသွားစရာအကြောင်းမရှိတင့်အတွက်လည်းလုံလောက် portion မှုကရှိနေသေးပဲပိုတော့ပိုသေးတယ်တင်မရစရာအကြောင်းမရှိတာမဟုတ်တင်ရပြီးလို့တော့မှသူများကိုပြန်ပေးလို့တော့ရသေးတယ်အာမင်ဒီစိတ်ရဲ့ mentality တွေကနေထွက်လာပါအဲ့ဒီမာယွန်းတဲ့အတွေးခေါ်သူများအောင်မြင်တာသူများကောင်းစားတာအထဲထဲမှာခံစားပြီးအားငယ်နေတဲ့ဘဝတွေကနေထွက်လာလိုက်ပါအဲစင်ရသားတွေတွေးတဲ့အတွေ့အခေါ်ဖြစ်တယ်အဲ့ဒီပုံမျိုးနဲ့ရှင်ဘီရင်မလုပ်ပါအဲ့ဒီလိုမျိုးရှင်ဘီရင်တွေကလူတွေကိုကောင်းချီးဖြစ်စေမဲ့ရှင်ဘီရင်မျိုးမဟုတ်ရှင်ဘီရင်စိတ်ဓာတ်နဲ့ရှင်ဘီရင်လုပ်ပါအာမင်နောက်ပြီးတော့စင်ရသားစိတ်ဓာတ်ရှိတဲ့လူကလေညှို့လင့်ခြင်းမရှိဘူးဘာမှကြီးကြီးမားမားမညှို့လင့်ကျွန်တယောက်ကရှင်ပြင်ဖြစ်လာသူ့အတိုင်းပြဘာမှမျော်လင့်မှာမဟုတ်ဘာဖြစ်လို့လဲဘဝမှာ तू မှတစ်ခါမှမမျော်လင့်ခြင်းဆိုတာမရှိခဲ့ကျွန်တယောက်ကငါတနေ့ကြာလို့ရှင်ဆရာဝန်ကြီးဖြစ်အောင်လုပ်ပြီးအင်ဂျင်နီယာဖြစ်အောင်လုပ်ပြီးကဘာအလှပဆုံးအာကီတက်ချာစောက်အုံနေငါစောက်အုံမယ်လို့ကျွန်တယောက်အိမ်မမတ်ဘူး
သူ့မှာမျောလင်းချက်ဆိုတာမရှိအဲ့နဲ့သူရှင်ပြင်းလဲဖြစ်လာရောသူဘလို့လို့အိမ်မကြီးကြီးမတ်တက်မှာလဲဒီဒီဖျားခင်ကကျမတို့ကိုပြန်တက်မှာအမေကျမတို့ကျွန်ဘဝမှာမျောလင်းခြင်းလေမရှိခဲ့နတ်ဆိုညင်းစေတဲ့ဘဝမှာမာနရဲ့လက်ထဲမှာနေထိုင်နှုန်းကမျောလင်းခြင်းဆိုတာကျမတို့မှာမရှိအချို့လူတွေကိုယ့်ကိုဘလို့တတ်တည်ရမလဲပဲစဉ်းစားခဲ့ဖူးတယ်အချို့လူတွေဘလို့အားငယ်မှုနဲ့ဘဝကိုနောက်ဆုံးနေ့ထိရောက်အောင်တွားရမလဲဆိုတာပဲစဉ်းစားခဲ့ဖူးတယ်မျောလင်းခြင်းဆိုတာနားမလဲခဲ့အမေဖရားခင်တင့်ကိုပြန်တင့်မယ်ဒီ agency နဲ့ငါ့ရဲ့ agency ကမတူဘူးဒီလိုပြောလို့ဖရားခင်မင်းတော်ညံ့တယ်လို့ပြောချင်တာမဟုတ်ဘူးငါမင်းကိုပြန်တင့်မယ် hallelujah ဒါကြောင့်မို့ငါထမ်းလိုက်နီးခံပါငါတင့်ကိုတင်ပေးမယ်ဖရားခင်မင်းဆိုပြန်တင်ပေးမယ်ရှင်ဘရင်တယောက်ရဲ့စိတ်ဓာတ်နဲ့ဘလို့မျောလင့်ခြင်းနဲ့တွားရမလေးဆိုတာပြန်တင်ပေးမယ်မျောလင်းခြင်းနဲ့ယူပါယုံနေနဲ့အိမ်မက်တွေနဲ့ဘလို့တွားရမလဲဆိုတာသင်ပေးမယ်ကျွန်မဆူတောင်းပေးတယ်တင့်အပေါ်မှာကျွန်မကောင်းကြီးပေးတယ်တင်ဟာဘယ်တော့မှမျောလင်းခြင်းမကုံတဲ့သူဖြစ်ပါစေတင်ဟာယူပါယုံထားခြင်းဘယ်တော့မှမရက်တတ်တဲ့သူဖြစ်ပါစေတင်ဘွားရဲ့အသက်တာအသက်အရွယ်အပိုင်းချဘလောက်ပဲရောက်ရောက်အသက်40ဖြစ်သွားလို့50ဖြစ်သွားလို့60 70 80 90ဖြစ်သွားရင်လည်းပဲတင်ဘွားရဲ့ယူပါယုံနေမရက်တတ်တဲ့သူဖြစ်ပါစေဘာဖြစ်လို့လဲ you are the king you need to have a vision then ha ရှင်ဘရင်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ယူပါယုံရှိဖို့ရန်အတွက်လိုအပ်တယ်သင်ဘွားရဲ့ဘလို့အခြေအနေမှာပဲသင်ရောက်နေပါစေသင်စိတ်တကြနေတာလားကျမ်းမာရေးမကောင်းလို့စိတ်တကြနေရလားဒါမှမဟုတ်ရင်နိုင်ငံရေးအခြေအနေတွေကြောင့်သင်စိတ်တကြနေရလားမိသားစုတွေအဆင်မပြေလို့စိတ်တကြနေရလားစီးပွားရေးတွေအဆင်မပြေလို့စိတ်တကြနေရလားဘလို့အခြေအနေမျိုးပဲရောက်နေပါစေသင်အိမ်မက်မက်ချင်မရက်တန့်လိုက်နဲ့အိမ်မက်မက်ဆက်လက်ပြီးတော့အိမ်မက်မက်ပါဆက်လက်ပြီးတော့ယူပါယုံရှိပါအဲ့ဒီယူပါယုံနဲ့ထားခြင်းကိုဘယ်တော့မှမရက်တန့်လိုက်နဲ့ယေရှုဖခင်နာမနဲ့တဲ့ပါပါကျွန်မကောင်းကြီးပေးတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီသင်ရဲ့ယူပါယုံခဲကနေဖခင်တစ်ခေအလုံးလုံးမှာဖြစ်တယ်။ရှင်မင်းနေဟာယူပါယုံရှိတယ်။သူတို့တယောက်စာအတွက်ပဲမကဘူး။သူတို့ရဲ့ပဝင်းကျင်အတွက်ယူပါယုံရှိတယ်။သူတို့ရဲ့နိုင်ငံအတွက်ယူပါယုံရှိတယ်။သင်လဲမဲ့သင်ဘဝတစ်ခုစာအတွက်ယူပါယုံတော့ရှိယုံတော့မကောက်ဘူး။ဖခင်တစ်ခေရဲ့နိုင်ငံတော်အတွက်ယူပါယုံရှိရမယ်ဟာလေလုယာအာမင်သင်စီမှာ kingdom size လောက်ရှိတဲ့ယူပါယုံရှိပြီလားနိုင်ငံတော်အတွက်ဘလို့ယူပါယုံနေထားပြီးတော့သင်အသက်ရှင်နေတယ်လေဟာလေလုယာအဲ့လောကသားတွေတောင်မှကြီးမားတဲ့ယူပါယုံနေထားကြတယ်အယ်လွန်မတ်စ်ကပြောတယ်2040မှာမတ်စ်မှာတွားပြီးတော့လူသားတွေနေထိုင်လို့ရအောင်သူလုပ်မယ်ဝါသူများတွေကကမ္ဘာရဲ့အပြင်ကိုတောင်တွားပြီးတော့တိမ့်ပိုက်ဖို့ရန်အတွက်ယူပါယုံရှိနေပြီ။ကျမတို့ကရက်ကွက်ကိုတောင်တိမ့်ပိုက်ဖို့အတွက်ယူပါယုံကမရှိသေးဘူးဆိုရင်တော့တခုခုတော့မားနေပြီ။ရှင်ဘရင်တွေကယူပါယုံရှိရမယ်။ရှင်ဘရင်တွေကမျော်လင့်ချက်ရှိရမယ်။ရှင်ဘရင်တွေကအားလုံးတက်နိုင်တယ်လို့ယုံကြည်ရရမယ်။အာမင်။မျော်လင့်ခြင်းမရှိရင်တဲ့အတိပဲမဲတဲ့ဘဝမှာပဲဆက်သွားရလိမ့်မယ်။မျောလင်းခြင်းဆိုတာမရှိရင်တာမန်ဘဝမှာပဲဆက်သွားရလိမ့်မယ်။မိစေတင်နဲ့ကျမနှစ်တော်မဲ့တင်မောထဲမှာထိုင်နေတာမဟုတ်။ကျမတို့ကနှစ်တော်မဲ့တင်မောထဲမှာထိုင်နေပဲကဘာရက်ပုံဆိုးလာဖို့ပဲရှိတော့တဲ့။ငါတို့ဘာမှမလုပ်ကြစုံနဲ့။ဒီတိုင်းလေးပဲစားလိုက်၊တောက်လိုက်နေပဲသွားကြရအောင်။အဲ့ဒါနှစ်တော်မဲ့တင်မောထဲမှာနေနေလူတွေအတွေးခေါ်ဖြစ်တယ်။ကျမတို့ကရှင်မင်းရင်နေဖြစ်တယ်။နှစ်တော်မဲ့တင်မောထဲမှာထိုင်နေတဲ့သူတွေမဟုတ်ဘူး။တိုးတက်မှုအတွက်အသက်ရှင်မဲ့သူတွေဖြစ်တယ်။အာမင်။တင်ဟာအပြောင်းလဲတွေကိုလုပ်ဖို့ရန်အတွက်အသက်ရှင်နေတဲ့သူဖြစ်တယ်။ချိုးလူရကိုကိုတိုက်တန်းနဲ့သင်မောတဲ့ထိုင်နေတယ်လို့ပဲစဉ်းစားနေရလူရှိရချက်လာခဲ့ပါမိတ်ဆွေသင်တိုက်တန်းနဲ့သင်မောတဲ့မှာရှိနေရမဟုတ်ဘူးသင်ရဲ့အတွေးခေါ်သင်ရဲ့နှလုံးသားပြောင်းလိုက်ပါသင်ဖျားခင်နဲ့အတူတွားနေတာလေဟုန်စီးနေတာရွှေလင်းရောင်ရဲ့အတောင်ပေါ်မှာသင်လေဟုန်စီးတယ်လို့မျိုးသင်ဟာအမြင့်ကြီးကနေပြီးတော့ယူပါယုံကြီးကြီးကြီးတွေရှိစမ်းမှာပြဿနာတိတိလေးတွေကိုကြည့်ပြီးထိုင်ကြည့်ပြီးအနိကကြည့်ပြီးစိတ်တကြမနေနဲ့အမြင့်ကြီးကိုပြန်လာပြီးအဖြေတွေကိုမြင်အောင်ကြည့်စမ်းပါဟာလေလုယာအာမင်ကျွန်တယောက်လိုမျိုးကိုယ့်ကိုစဉ်းစားရင်တော့ကျွဲဝခြင်းကကန်ဆာမဲ့ပေါက်တယ်လို့မျိုးပဲခံစားရလိမ့်မယ်ကျွန်တယောက်ကကျွဲဝလာဖို့ဆိုတော့သူ့ဘဝဟာနော်ကန်ဆာမဲ့နှိုက်ရတယ်လို့ပဲအော်ဖြစ်ချင်မှလည်းဖြစ်လာမှာလေနော်ထီထွားထိုးကြည့်တာပေါ့ဆိုပြီးတော့အဲ့တော့ပဲခံစားတယ်ဒါပေမဲ့ရှင်ဘရင်တယောက်တည်းကကျွဲဝခြင်းအသက်တာဆိုတာကသူ့ရဲ့ lifestyle ဖြစ်တယ်
तू ने गो ने ठाया में ने या चुए वाजन सोने ने या का तू तू बवा अट्वा तब मैं चिन कहन था यारे ने या पिटे दिने प्यार के दिने चुमारो को चुए वाजन ने बेरे में अता जाजी जने आमे चुमारो चुए वाजन कहन जालो भामा अता में जा पिसिया जाओ मिशी तन कंसा में पाव भी ठी पाव भी प्यो दो लो प्यो जा जाओ ले मिशी शिमिया गा ने राइ मा तु ये नो चुए वाजन जी भी रो हा तो पिम ने और तू रे मठू सामू ना नॉर्मल बे हालेलुया आमेन ပြောပါအောင်ကျွဲဝါကျန်ကတော့မထူးဆန်း normal ပဲဘာဘာတွေဘာတွေထူးဆန်းနေရလဲအချို့လူတွေကျွဲဝါကျန်နဲ့ပတ်သက်ပြီးပြောလို့ထူးဆန်းနေအန် all life ပါဘာတွေထူးဆန်းနေတာငါတို့အတွက်ဒါ lifestyle ဖြစ်တယ်နေ့တိုင်းမှာဒါငါသွားလာနေတဲ့ပုံစံဒီနေ့တိုင်းမှာငါနေထိုင်နေတဲ့နေရ hallelujah ရှင်ဘီရ်နဲ့သူတို့ကျွဲဝါကျန်ပုံမှာလည်းဘာမှတာယာသွားတာမရှိဘူးဘာဖြစ်လို့လဲဒါသူနေတဲ့နေ့တိုင်းနေထိုင်နေတဲ့နေရလေဒါကြောင့်မပိုပြီးတာယာသွားစရာအကြောင်းမရှိဘူးအာမင်ကျွဲဝါခြင်းပေါ်မှာလည်းသူတို့ရဲ့စိတ်ချမှုကိုထားတာမဟုတ်ဘူး။ hallelujah ။ကျွဲဝါခြင်းပေါ်မှာသူတို့ရဲ့စိတ်ချမှုကိုထားတာမဟုတ်ဘူး။ကျမတို့ရဲ့စိတ်ချမှုကသာဝရဘုရားအပေါ်မှာဖြစ်တယ်။အာမင်။ရှင်ဘုရင်ရဲ့သားကသူ့ရဲ့စိတ်ချမှုကသူ့အဖေအပေါ်မှာဖြစ်တယ်။သူ့အဖေကရှင်ဘုရင်ဖြစ်နေသေးသေး၍ဒီကျွဲဝါခြင်းတွေကသူ့အတွက်ပဲဖြစ်တယ်။အာမင်။ကျမတို့ရဲ့စိတ်ချမှုကကျမတို့ရဲ့ဖခင်ရှင်ဘုရင်ရှင်ဘုရင်တို့ရဲ့ရှင်ဘုရင်ทาวราพะยาเยชูพะยาเยอโปมาဖြစ်တယ်ฮาเลลูยาอาเมนအဲ့ဒီနေ့မိတ်ဆွေဒီနေ့ جماعه ပြန်လဲပြီးတော့ကိုယ့်ရဲ့နှလုံးသားကိုစမ်းစစ်စေခြင်း ਨੇ ဟုတ်တယ်ဘုရားခင် جماعه တို့ကိုရှင်ပြန်နေရာမှာခေါ်ထားပြီဒါပေမဲ့ جماعه တို့ဟာရှင်ပြန်တယောက်ရဲ့နှလုံးသားနဲ့အုပ်ဆိုးတဲ့ရှင်ပြန်ဖြစ်ရလားဒါမှမဟုတ်ရင်ရှောလူလိုမျိုးရှောလူထောင်းထောင်းဒါဝိတ်အတောင်းတောင်းဆိုတဲ့တချင်းလေးအပေါ်မှာခံစားပြီးတော့ဘဝကိုသူများရဲ့ကောင်းကြီးရမှုပေါ်မှာမနာလို့ပုံကွယ်မှုတွေနဲ့ခါတိမှုတွေနဲ့မဖြစ်နိုင်ဘူးငါအတွက်ရှင်ဘရင်ဆိုတဲ့နေရာငါအတွက်မဖြစ်နိုင်ဘူးဆိုတဲ့အမြင်နေနဲ့သွားနေသလားတကယ်တော့ तू ကရှင်ဘရင်ဖြစ်ပြီးသားပါရှောလူကဒါမဲ့ तू อ่ะအဲ့ဒီရှင်ဘုရင်နေရာကိုပြန်ပြီးတော့လူနေရတယ်အချို့သူတွေလည်းကိုယ့်ကိုရှင်ဘုရင်ဖြစ်ပြီးကြောင်းကိုမသိပဲနဲ့အဲ့ဒီနေရာကိုရောက်ဖို့ရန်အတွက်ပဲစ조사နေရတယ်မဟုတ်ဘူးမိတ်ဆွေဒီနေ့ဘုရားခင်အသင်ကိုရှင်ဘုရင်တရားရဲ့နှလုံးသားနဲ့လောကကြီးမှာအုပ်ဆိုးတဲ့သူဖြစ်စေခြင်းလဲအဲ့ရှင်ဘုရင်တရားရဲ့နှလုံးသားရှိဖို့ရန်အတွက်ကျမတို့ရဲ့အတိတ်ကကျမတို့ကိုလွှမ်းမိုးနေတယ်ဆိုရင်ကျွန်တယောက်ရဲ့စိတ်ဓာတ်ကဘယ်ကနေပါလာလဲကျမတို့ရဲ့အတိတ်ကနေပါလာကျမတို့အတိတ်တုန်းကမိသားစုထဲမှာဖြစ်ပျက်တဲ့အရာတွေဘဝရဲ့အတွေ့အကြုံတွေအားဖြင့်ကျမတို့ရဲ့နှလုံးသားတွေကပုံသွင်းခြင်းခံရတယ်ကျမတို့ရဲ့စိတ်နေသဘောထားတွေပုံသွင်းခြင်းခံကျမတို့ရဲ့ယုံကြည်မှုတွေဟာပုံသွင်းခြင်းခံရတယ်ချိုးရီဆင်းရဲခဲ့တဲ့အတွက်ကြောင့်မလို့ဆင်းရဲသားအတွေ့အခေါ်အခုထိရှိနေတယ်အချို့လူတွေအနိုင်ကျင့်ခံခဲ့ရတဲ့အတွက်ကြောင့်မလို့အခုချိန်ထိကိုကိုကိုတိမ်ငယ်စိတ်တွေမထိုက်တန်ဘူးလို့မြင်နေအမြင်နေသူများနဲ့ကိုနဲ့ရှင်လိုက်လို့ရှင်ကိုကိုကိုတဆင်နေနေလို့ခံစားတဲ့ခံစားချက်တွေသူများတွေတော့ဖះသုံးမှာမဟုတ်ငါတို့ဖះသုံးမှာမဟုတ်ဘူးဆိုရင်မာရွင်းတဲ့ယုံကြည်မှုတွေအထဲမှာတိဆောက်ခြင်းခံခဲ့ရလားဖြစ်နိုင်ပါ रे မိတ်ဆွေကျမတို့ရဲ့အတွေ့အကြုံတွေကကျမတို့ကိုအများကြီးပုံသွင်းတာ။ရှိုးလို့လေသူ့လိုမျိုးဖြစ်လာတာ။တိမ်ငယ်စိတ်တွေနဲ့ကြီးပြင်းတဲ့ရှင်ဘရင်တယောက်ဖြစ်လာတာ။ဘာကြောင့်လဲလို့ပြန်ကြည့်ကြည့်ရတဲ့အခါမှာသူကိုယ်တိုင်လေးပြောတယ်။ဓမ္မရာဆိုပထမဆုံးခန်းကြီးကိုငွေ27မှာရှိုးလို့ကလည်းကျွန်ုပ်ဒီဣသရီလအမျိုးတို့တွေအငယ်ဆုံးသောအမျိုးဘိန်းရမယ့်အမျိုးဖြစ်ပါသည်မဟုတ်လို့။ तू ကဣသရီလမျိုးနွယ်တွေထဲမှာအငယ်ဆုံးမျိုးနွယ်ဖြစ်တဲ့ဘိန်းရမယ့်ကနေစင်တယ်ဘေးရမင်းမျိုးနဲ့အဲ့ခင်မှာအရန်အနှိမ်ခံရတယ်သူတို့ကသူတို့အတိုင်းဝိုင်းတစ်ခုလုံးကဣသရေလ12နွယ်ရှိတဲ့အထဲမှာအတိုင်းဝိုင်းနေရအဲ့ဒီမျိုးနွယ်ဆိုနှိမ်ထားတာအဲ့တော့ဒါလေသူတို့ရဲ့ဒီသမိုင်းရှိတယ်ဘာကြောင့်မလို့သူတို့အဲ့လိုအနှိမ်ခံရလဲဆိုတဲ့အကြောင်းဒါတွေတော့ကျွန်မမပြောတော့ဒါပေမဲ့သူတို့အနှိမ်ခံရတဲ့မျိုးနွယ်အမြင်ထဲမှာဟာမင်းလားဘေးရမင်းမျိုးနဲ့ကြည်ကြီးမမတွေလို့ရင်တို့မပေါ့
ကောင်းတဲ့ပွဲတွေလုပ်ရင်တို့မပါရအဲ့လိုမျိုးအတိုင်းဝိုင်းကနေသူကကြီးပြင်းလာတာပေါ့အဲဒါကြောင့်သူ့ရဲ့စိတ်ထဲမှာလုံခြုံမှုမရှိရထိုက်တန်နေလို့ကိုယ့်ကိုမမြင်လားအမြဲတမ်းမှာကိုယ့်ကိုတန်တရားတွေနဲ့ကြည့်နေဘယ်သူများငါနေရာကိုလာပြီးလူသွားမလဲဆိုတဲ့စိုးရိမ်မှုတွေနဲ့အသက်ရှင်ရတာအတိတ်နဲ့ဆိုင်တယ်အဲ့ဒီပြင်သူထပ်ပြောတယ်အကျွန်ုပ်ဆွေမျိုးတွေဘိန်ရမယ်အဆွေမျိုးအပေါင်းတို့တွေအငယ်ဆုံးဖြစ်ပါသည်မဟုတ်လို့ဘိန်ရမယ်မျိုးနယ်ထဲမှာမှသူ့ရဲ့အမျိုးကဒီကိရှာရဲ့အမျိုးသူ့ရဲ့အဖေရဲ့အမျိုးကအငယ်ဆုံးသောအမျိုးဘယ်သူမှမသိတဲ့အမျိုးဘိယာမေယဤသူလက်ဆက်နယ်ရဲမှာအနိုင်ဆုံးအိဆက်နယ်ရဲအနိုင်ဆုံးဖြစ်တဲ့ဘိယာမင်းထဲမှာမှရှိုးလို့ရမိသားစုကအနိုင်ဆုံးအဲ့လိုမျိုးဘဝတွေမှာကြီးပြင်းလာခဲ့တဲ့အတွက်ကြောင့် तू ကသူ့ကိုယ်သူလုံးချုံမှုမရှိဒီနေ့မိတ်ဆွေတင်ရောဒီနေ့အတိတ်တွေကိုအပြစ်ပြန်ကြည့်မယ်ဆိုလို့အရှင်ကျမတို့ဘဝမှာလဲရှိုးလို့လို့ပဲကြုံခဲ့ရတာရှိမှာပါရှိမှာပါလူတယောက်ရဲ့စိတ်နေသဘောထားတွေးခေါ်ခံစားမှုပုံစံတွေ mindset တွေอ่ะတရက်ထဲနဲ့ဖြစ်ပေါ်လာတာမဟုတ်ပါကြီးပြင်းခဲ့တဲ့နေရာအတိုင်းဝိုင်းအတွေ့အကြုံအပြောဆိုခံခဲ့ရတယ်အဲ့ဒါတွေအားလုံးကကျွန်တော်တို့ရဲ့ဒီ belief system ယုံကြည်မှုပုံစံကြီးကိုပုံသွင်းခဲ့တာဖြစ်တယ်ကျွန်မတို့တွေးခေါ်မှု shoot out တွေပုံသွင်းခဲ့တာဒါကြောင့်လူတယောက်ကအဖြစ်ပြက်တစ်ခုတွေ့တာချင်းတွေ့ရင်တော့မှခံယူလိုက်တဲ့ပုံစံချင်းမတူဘူးဖြစ်တယ်။ထင်မြင်ချက်ပေးလိုက်တာချင်းမတူဘူးဖြစ်တယ်။ဘာဖြစ်လို့လဲ။သူတို့ရဲ့တွေ့ကြုံခဲ့ရတဲ့အရာတွေပုံသွင်းခံခဲ့ရတဲ့နှလုံးသားပုံစံတွေမတူလို့။ဒါပေမဲ့မိတ်ဆွေဖီးယားခင်ကကျမတို့ကိုဒီကြုံဘဝတွေကနေလွတ်မြောက်အောင်လုပ်ပေးနိုင်တယ်။အာမင်။ကျမတို့ကိုကေတင်တဲ့အခါမှာယေရှုကလူမျိုးဒီကခရစ်တော်၌ရှိလေအသက်ပြုတ်ပြင်းသောတရဝဖြစ်ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသက်ဖြစ်ကြပေခတ်သိမ်းသောလို့ပြောတဲ့အခါမှာဟေးကျမတို့ mindset တွေလည်းပါတယ်ကျမတို့ရဲ့တွေးခေါ်မှုပုံစံတွေပါတယ်ကျမတို့စိတ်နေသဘောထားတွေပါတယ်ကိုယ့်ကိုမထိုက်တန်ဘူးကိုယ့်ကို worthless ဖြစ်တယ်ဘာမှငါမတန်ဘူးလို့မြင်တဲ့အရာတွေထဲကလည်းငါထိုက်တန်နေဆိုရဲအမြင်မျိုးရေယေရှုပြန်လဲပြီးတော့တင်းကိုပြုတ်ပြင်ပေးခြင်းလားပြန်လဲပြီးတော့တင်းရဲ့ခေါင်းပေါ်မှာသရဖူကိုသူပြန်ဆောင်ပေးခြင်းလားအုံနောက်နဲ့ပဲတည်တာမဟုတ်ဖဲတင်းရဲ့စိတ်တင်းရဲ့ခံစားချက်တင်းရဲ့စိတ်နေတဲ့ဘောရခံယူချက်အားလုံးမှာပါလေတက်ရောက်ပြီးတော့တကယ်ယုံကြည်မှုအသက်ကိုပြန်လဲပြီးတော့ဝိညာဉ်တော်ဖျားတိဆောက်ပေးနိုင်တယ်အရေးကြီးတာကကျမတို့ကိုယ်ရင်လှုပ်ခြင်းမို့ပဲလို့တာအားကြောင့်မို့ကျမတို့ကိုစိတ်နှလုံးကိုအသက်ပြုတ်ပြင်းပြီးပုံသဏ္ဍာန်ပြောင်းလဲခြင်းတို့ရောက်ကြလို့လို့အမြဲတမ်းပြောတယ်အသက်ပြုတ်ပြင်းမှာပြုတ်ပြင်းလို့ရလို့ပြုတ်ပြင်းဘာလို့ကျန်းစာပြောတာပေါ့ကျန်းစာမဖြစ်နိုင်တဲ့အရာတခုလူတယောက်မလုတ်ခိုင်းမှာငါတော့အတိတ်တုန်းကလည်းဒီတိုင်းပဲအခုလည်းဒီတိုင်းပဲအမြဲတမ်းလည်းဒီတိုင်းပဲဖြစ်တော့မှာလို့သတ်မှတ်ထားစရာမလိုပါမိတ်ဆွေသိလားကျမတို့ဖျားဖန်ဆင်းထားတာကျမတို့ရဲ့အုံနောက်ကလေပြုတ်ပြင်လို့ရတယ်ကျမတို့တွေးခေါ်မှုပုံစံတွေအသက်ပြန်လဲတည်ဆောက်လို့ရတယ်ကျမတို့ရဲ့ခံယူချက်ပုံစံနဲ့ပြန်လဲပြီးအသက်တည်ဆောက်လို့ရတယ်။ဒါ spiritual ပြောတာမဟုတ်သေးဘူး။ဒီ physical မှာပြင်လဲ။ဒီကျမတို့အုံနောက်ထဲက neurons တွေကပြင်လဲ။အသက်တော့ပုံရိပ်တွေနဲ့ပြန်လဲပြီးတော့ပြုတ်ပြင်လို့ရတယ်။ကျမတို့ရဲ့ memory တွေကို renew ပြန်လုပ်လို့ရတယ်။ဆိုတော့ကျမတို့တွေးရတယ်။သိပ္ပံဒါကြောင့်မလို့ပြောတယ်။လူတယောက်ရဲ့တွေးခုံမှုကပြောင်းလဲနိုင်လားပြောင်းလဲနိုင်တယ်။တစ်လုံးဒီတိုင်းပဲဖြစ်သွားစရာမလို့တင်ပြောင်းလဲဖို့ရွေးချယ်တယ်ဆိုရင်ဆန္ဒရှိတယ်ဆိုရင်ပြောင်းလဲလို့ရတယ်။ဒါဖယားခင်တင့်ကိုအဲ့ဒါလို့ဖန်ဆင်းပေးထားတယ်။အဲ့ဒီပြန်တန်ရှင်သောဝိညာဉ်တော်ရဲ့တကိုးတော်ပါလာတဲ့အခါမှာအဲ့ထမကတော့မှပို့ပြီးတော့လျင်မြန်စွာနဲ့တင်ပြောင်းလဲနိုင်သေးတယ်။အာမင်။တန်ရှင်သောဝိညာဉ်တော်က
သင်ဘသူလဲသင်ရဲ့ဖြစ်ချင်းအစစ်အမှန်ကဘသူလဲလူတွေမှားယွင်းစွာပြောခဲ့တဲ့သင်ရဲ့ဖြစ်ချင်းတွေ cancellation လုပ်ပြီးတော့ပြန်လဲပြီးသင်ရဲ့ image အမှန်ကိုသင်ရဲ့နှလုံးသားထဲမှာပြန်လဲတည်ဆောက်ပေးမယ်တရားကြုံမဟုတ်တော့အာဘအဖဟုခေါ်ရတော့တားဟုတော့စိတ်ဝိညာဉ်ကိုသင်ဟာခံရပြီဖြစ်တယ်သင်ရဲ့အာဘကရှင်ဘုရင် you are the king သင်ဟာလည်းပဲရှင်ဘုရင်တယောက်ဖြစ်တယ်သူကရှင်ဘုရင်တို့ရဲ့ရှင်ဘုရင်သင်ကသူ့ရဲ့လက်အောက်ကရှင်ဘုရင်ဖြစ်တယ်အဲ့ဒီ image အသက်ကိုဒါရှင်တော်ဝိညာဉ်တော်ဘုရားတဲ့အထက်မှာတည်ဆောက်ပေးခြင်းလားအာမင်ဒါကြောင့်မလို့ရှင်ဘုရင်ဖြစ်ပြီးဆိုပြီးတော့ပဲမနေပါနဲ့ကျွန်စိတ်တဲ့ရှိတဲ့ရှင်ဘုရင်မဟုတ်ဘဲနဲ့ကျွန်စိတ်သဘောရှိတဲ့ရှင်ဘုရင်မဟုတ်ဘဲနဲ့ရှင်ဘုရင်တယောက်ရဲ့စိတ်သဘောရှိတဲ့ရှင်ဘုရင်တယောက်ဖြစ်ဖို့ဒီနေ့မှာကိုယ်နှလုံးသားပြင်ဆင်ရအောင်အာမင်တင်းစိတ်နှလုံးကကောင်းစားရအရာရာ၌ကောင်းစားခြင်းရှိလိမ့်မယ်အသင်စိတ်နှလုံးကိုပြုပြင်ပေးဖို့အတွက်တန်ရှင်သောဝိညာဉ်တော်ကျွန်တော်တို့အတူတကွဖိတ်ခေါ်ရအောင်တန်ရှင်သောဝိညာဉ်တော်ကျွန်တော်ရဲ့နှလုံးသားကိုတက်လုတ်ပေးပါတက်ပြန်လေပြုတ်ပြင်ပေးပါ renew me renew my heart ကျွန်တော်ရဲ့အတိတ်ကခံယူချက်တွေခံစားချက်တွေဒွေးခေါ်တွေယုံကြည်မှုတွေပြောင်းလဲပေးပါအသက်ပြန်ထည့်ပေးပါအသက်တော့ဒွေးခေါ်တွေထည့်ပေးပါအသက်တော့ယုံကြည်မှုတွေထည့်ပေးအထူးတော့ဆုတောင်း